ကျမတို့ရဲ့ channel ကိုနားဆင်အားပေးနေကြတဲ့နားဆင်သူပရိသတ်များမင်္ဂလာပါရှင်။ကျမတို့ရဲ့ဒီ channel ကနေကြိုဆိုပါရစေ။ဒီနေ့မှာတော့စာရေးဆရာမမေချူးတွေရေးသားထားတဲ့အမုန်းဆုံးမင်းမရလေသူဆိုရဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။သွန်တီတာ၊သူမထမြတ်သူ၊မြမဆက်ဆန်းလာတဲ့တင်းငိမ့်သူအမျိုးသမီးတယောက်။ဘဝကပေးတဲ့လောကဓာတ်ရိုက်ခတ်မှုတွေကိုလည်းရရင်စွာကြော်လွားဖြတ်တန်းလာသူမင်းကလေး။ဒီအချက်တည်းဟာသူမအတွက်လုံလောက်ပြီလား။မဟုတ်သေးဘူး။ထပ်ပြောရရင်မိခင်ကောင်တရားပေးသားသူတမီးလေးကိုအသက်ထက်ချစ်သူမပြည့်စုံတဲ့ဘဝမှာတမီးလေးကိုမျက်နှာမငယ်စေခဲ့တဲ့သူအဲ့ဒီအချက်များစွာအတိတ်ကသူမရဲ့ပြောင်းညံ့မှုတွေကိုမပြောင်းထားနိုင်ပြီးတင်းငိမ့်သူတရားဖြစ်ရပ်တည်နိုင်ခဲ့ခြင်းပဲသူတရားသတင်းစာရက်ကိုလှန်လို့ရင်အလုတ်ကော်ကျင်ညာတွေကိုရှောက်ပွေလျက်မဟော်ဂနီဆန်အိသူနာပြူတရားအလိုရှိသည်အမြန်ဆုံးဆက်သွယ်ရန်အောက်မှာဖုန်းနံပါတ်နဲ့လိပ်စာလေးရေးထားတာကြောင့်သူစိတ်ဝင်စားသွားတယ်သူဘာကြီးဒီလောက်အသေးအံချိနေရလဲငါခေါ်နေရမကြရအောင်မိသူတော့နားမှာဝင်ထားရင်ဆိုလိုက်တော့မိသူဒီမှာကြည့်စမ်းတင်းစာကိုမိသူလက်ထဲကိုတွန်ထည့်ပေးလိုက်ရသူနာပြုအလိုရှိသည်ဆိုပါလားဟာနင်းအတွက်အဆင်ပြေရပဲတော့တွန်ခေါင်းညှိလိုက်ပြီးငါအဲ့လိုသွားရှောက်မလို့အဆင်ပြေရင်တမီးလေးကိုမပူမပင်ထားနိုင်မှာဟာအခုတော့တွန်စကားကိုစက်မပြောပဲအပြင်မှာပြေးလွှားစော်ကစားနေတဲ့တမီးလေးစီအကြီးတို့ရောက်သွားတော့တယ်တမီးလေးကိုဆင်းဆင်းရဲရဲသူမမထားချင်ပါသူမတထားရဲ့ပညာနဲ့တင်တောင်းတင်တယ်ထားချင်မိတာကသူမဆန္ဒပဲသူမမျက်ဝန်းတွေမှာရေဝေလျက်ဒါအပြင်နာကျင်မှုတွေကိုလည်းမိသူမြင်တွေ့နေရတော့စိတ်ထဲမကောင်းနိုင်မဟောဂနီဆန်အင်းခြံရှိမှာဘဲကိုသူမတီးလိုက်တော့ခြံဆောင်ဖြစ်ရန်တူတဲ့လူငယ်တယောက်ထွက်လာတယ်အမဘသူနဲ့တွေ့ကြလို့လဲဗျဟိုလေဒီမှာသူနာပြုအလိုရှိသည်ဆိုလို့အလုံးလျှောက်ချင်လို့ပါဩဟုတ်ကဲ့အမကျွန်တော်နဲ့လိုက်ခင်းနော်ကောင်လေးကခြံတကောင်းကိုဖွင့်ပေးလိုက်တော့သူမကောင်လေးနောက်ကလိုက်လာခဲ့တယ်။ခဏတော့ဒီမှာထိုင်အောင်အကိုလေးသွားခေါ်လိုက်မယ်။ဟုတ်ကဲ့။ကောင်လေးသူမကိုအဲကမ်းမှာထိုင်စေပြီးထွက်သွားတယ်။ခဏနေတော့အကိုလေးဒါသူနာပြုတ်လို့ဖို့ရောက်လာတဲ့အမပဲ။သူမကိုအကြည့်သွန်ရလေသူ့ကိုမော်အကြည့်ဟင်ကိုမင်းမဟာသွန်တီတာသူတို့နှစ်ယောက်ကတင်းနစ်နေလေပြီ။သွန်ထိုင်ရကားထားလိုက်ပြီးထထွက်ဖို့ပြင်လိုက်တော့မဟာကသူမလက်ကိုဖမ်းဆွဲထားလိုက်ပြီ။ဆိုအောင်မြင်သွားတော့ဇောအောင်ထွက်သွားတော့သုံးကိုကင်ထားတဲ့မဟာလက်တွေကိုပုတ်ထုတ်လိုက်ပြီးဒိန်ဟာရှေ့အိမ်မှန်းသေးကျမအစလာခဲ့မိမှာမဟုတ်ဘူးကိုမင်းမဟာမဟာ၆ကက်စွာရေးလိုက်ပြီးမင်းငါစီအကျွေးဆက်ဖို့ကြံသေးလို့ရောက်လာတာပဲလေအဲ့တော့မင်းကဒိန်ကိုလာလမ်းမရှိရဲပြန်လမ်းမရှိဘူးဘာပြောတယ်တွန်ဒေါသတွေဖြစ်သွားရပြီးရှေ့ကကျမကိုဘလို့အစာများမှတ်နေလဲဘလို့မှမမှတ်ပါဘူးငါ့ကိုအကျွေးဆက်ရအောင်မယ်မင်းမမေ့နဲ့ငါညီမလေးရဲရဲဆက်ဆက်အသက်ခံရတယ်လို့မျိုးမင်းဒီအိမ်မှာကြုံအဖြစ်ပေးဆက်ရမယ်။သွန်မဟာကိုစူးစိုက်ကြည့်လိုက်ပြီးဒါရီကလွန်ခဲ့တဲ့9နှစ်ကလေးကပြီးသွားပြီကိုမင်းမဟာ။ဘာ?ပြီးသွားပြီ?ဟုတ်လား။ပြောတတ်လိုက်တဲ့ပါဆက်ရွှေချထားအောင်မယ်။ငါရင်ထဲကိုမင်းဝင်ကြည့်အောင်ငါအသေးနှလုံးဆွဲနှုတ်ခံရတာ။အဲ့ဒါမင်းသိလား။နာကြီးစွာသွန်ကိုကြည့်ပြီးပြောလိုက်သူကမဟာပဲ။အဲ့တော့သွန်သူ့ကိုကြည့်ပြီးမေးလိုက်ရ။အဲ့တော့မင်းဒီအိမ်မှာကြုံခံရမယ်။အလကားတော့မဟုတ်ဘူး။ငါမင်းကိုငွေပေးမှာပါမင်းနဲ့တန်းတလို့ပေါ့ကောင်းပြီလေအခုချိန်မှာကျမရှင့်လက်ထရာရေးပဲလှုပ်ချင်သလိုလုပ်ပါသူမစကားကြောင့်သူသဘောကျစွာပြုံးလိုက်လေသွန်ပြုံးသွားတဲ့သူမျက်နှာကိုကြည့်ရင်ကျမရှင့်ကိုချစ်ခဲ့သူပါရှင့်ကြောင့်ဒုက္ခအမျိုးမျိုးလည်းရောက်ခဲ့ပြီလူပုံအလဲလဲအဆက်ကွဲခဲ့ပြီဒါပေမဲ့ရှင်သိထားမှတစ်ချိန်ကရှင်လိုသုံးသုံးပြီးခူးချွေသွားတဲ့သွန်တီတာမဟုတ်ဘူးဆိုတာပဲသွန်စိတ်မှသာတီတိုရေရွလျက်ဟင်သွန်ညနာလည်းမကောင်းပါလားဘာဖြစ်လာလဲအလုပ်အဆင်မပြေဘူးလားသွန်ခေါင်းကိုခိုင်းရင်ရင်မိသူအနာမှာဝင်ထိုင်လိုက်တယ်သူမမျက်ဝန်းမှာတော့မျက်ရည်စာတွေဆွဆွလျက်သွန်နေငူနေဘာဖြစ်လာလဲငါ့ကိုပြောစမ်းမအောင်ဟာငါ့ရင်တွေပူလာပြီမိသူမေးမှသွန်ပုံငိုချင်လာတယ်အဲအကြောင်းမိသူ့ကိုဖတ်ပြီးမိသူငါလေး तू နဲ့တွေ့ခဲ့တယ်ဟင် तू ဆိုကလေးကမိသူသဘောပေါက်လိုက်ပါပြီအဲ့ဒီ तू ကမင်းမဟုတ်ဆိုတာနေမဟုတ်မှလည်းရောမင်းမဟော်နဲ့တွေ့ကြရလားတွန်ကောင်းကိုညင်ဟုတ်တယ်မေသူငါခုအလုတ်သွားလျှောက်တဲ့အိမ်ကမင်းမဟော်အိမ်ပဲတရှိုက်ဆိုင်ကိုနေရဲ့တွန်ရဲ့ပခုံးကိုမေသူခက်ချမ်းချမ်းဆုပ်ကန်လိုက်ပြီးတွန်နေရပါလေမင်းမဟော်ကိုကြောက်နေရလားပြောတော့တွန်တီတာအရင်ပြောညံ့ညံ့တွန်တီတာမဟုတ်တော့ပါဘူးဆိုအခုတွန်တီတာစိတ်သက်လူသင်းနဲ့တွန်တီတာပါဆိုအရင်မင်းမဟော်ကိုချစ်ခဲ့တဲ့တွန်တီတာမဟုတ်ဘူးဆိုစိတ်သက်လူသင်းမင်းမဟော်ကိုမုန်းတဲ့သွန်တီတာပါဆိုအခုပါလေနေရမင်းမဟော်နဲ့ရင်ဆိုင်ရမှာကြောက်နေရလားသွန်မျက်ရည်တွေတုပ်လိုက်ပြီးငါ့သူ့ကိုကြောက်တာမဟုတ်ဘူး
ငါပြောညံ့တဲ့မိမမဟုတ်ဘူးမေသူအဲ့အတွက်ငါသူ့အလို့ကိုလက်ခံခဲ့တယ်ဒါပေမဲ့တခုတော့ငါကြောက်တယ်အဲ့ဒါသမီးလေးပဲသမီးလေးကိုငါ့ရဲ့နေရာဆွဲထုတ်သွားမှာငါအကြောက်ဆုံးပဲမဆိုင်လိုက်တာတော့ရနင်းအတွက်မဆိုင်ပေမဲ့ငါအတွက်တော့ဆိုင်နေရဲ့မေသူသူကသမီးလေးအဖေလေးမဆိုင်ဘူးလို့မှပြောမရတာမေသူရဲ့ငါကြောက်တယ်အဲ့ဒီနေ့ကိုသမီးကိုငါရင်ခွင်နဲ့ရဆွဲထုတ်သွားမှာငါကြောက်နေရဲ့မေသူရဲ့သွန်စိတ်ထဲမှာသာတီတိုးရေရိုးလိုက်မိရဲ့သူမနှလုံးသားကနာကျင်နေမှုတော့မေသူတယောက်သိနိုင်မယ်မထင်ပါဘူးမဟောဂနီဆိုင်ရောက်လာခဲ့ပါပြီသမီးလေးလက်ဆွဲလို့မဟောဂနီဆိုင်ကြီးကိုသူမရောက်လာခဲ့ပါပြီအော်အမဝင်သွားလိုက်နော်တခင်လေးဧကန်မှာစောင့်နေရဲ့ဟုတ်ကဲ့သွန်အိမ်ထဲကိုဝင်လာတော့ဧကန်မှာမဟောကိုတွေ့လိုက်ရတယ်မဟောကအေးဆေးစွာပဲမင်းရောက်လာပြီလားဒါနဲ့ဒီကလေးရမဟောသွန်ပေးရကလေးကိုအလိုမကျစွာကြည်ပြီးမေးလိုက်ရအဲ့ဒါကျမသမီးဘာဖြစ်လို့လဲမဟောအဲ့ဒီကလေးကိုတေချာဆိုင်ကြည့်လိုက်တော့ရင်ထဲမှာတမျိုးဖြစ်သွားရတယ်ကြည်နူးတယ်လို့ပျော်ရွှင်တယ်လို့ဘာမှတော့သူမသိပြီးချက်ချင်းအကြည့်တွေကိုလွှဲပြစ်လိုက်ပြီးမင်းနဲ့ငါစီရင်ရှင်းစရာရှိတယ်အခုတော့မဟုတ်ဘူးညနေကျရင်အခုတော့ငါမေအခန်းကိုမင်းလိုက်ခဲ့မီးအေးမီးအေးရှင်းသခင်လေးလာပါပြီမီးအေးသခင်လေးနားရောက်တော့ဒီကလေးကိုခေါ်သွားလာကလေးသွားမယ်မေမေသမီးလေးသူမကိုကြည့်ရင်ခေါ်လိုက်တော့လိုက်သွားလိုက်နော်မေမေခဏနေလာခဲ့မယ်ဟုတ်ကဲ့မေမေသမီးလေးသူမအနာထွက်သွားတော့သွန်တပြင်းကိုမတိမတာရှိုက်လိုက်မိရဲ့သွန်လည်းမဟာနဲ့အတူအပေါ်ထက်ရှိအခန်းတကန်းစီတို့အခန်းတကာဖွင့်တဲ့နေအတူသွန်နဲ့မဟုတ်အခန်းထဲကိုဝင်လာခဲ့တယ်အခန်းထဲမှာတော့ကလေးမောခြေထောက်ချပြီးဗစက်ကပြောချင်ဟာပြောနေရဲ့အသိဉာဏ်တွေပျောက်ကွယ်နေတဲ့အမျိုးသမီးတယောက်အဲ့ဒီအမျိုးသမီးကအသက်50အရွယ်ရှိမိတင်တယ်ဟင်မောင်လေးလာပြီဘယ်မှာလဲငါသမီးလေးဘယ်မှာလဲငါသမီးဟောဒီမှာတွေ့ပြီငါသမီးလေးသွန်လက်ကိုအတင်းဆုပ်ကရင်သူ့သမီးပါဆိုပြီးပြောလာသူကမဟာရဲ့မိမိတော့အမြိုင်ဟေးဝန်ပဲမိမိစိတ်ထိုင်းမှာဒါညီမလေးမဟုတ်ဘူးလေသူကမိမိကိုစေကူပေးမယ်ဆရာမလေးမိမိအိုးဘာကြီးပြောနေရလဲသမီးလေးပါသမီးလေးရဲ့အမေကိုအကြိုက်ပြစ်ထားရတယ်အမေမှာတော့သမီးလေးကိုလွမ်းနေရတာသွန်အခြေအနေအားလုံးကိုသဘောပေါက်သွားဟန်တူတယ်မိမိရဲ့သမီးလေးအမေကိုလွမ်းပါတယ်လာသမီးမမေကိုချော့သိမ့်မယ်နော်ဒေါမြဟေဝန်ကိုသွန်ကရင်ရှိရာခေါ်သွားတော့မဟာအခန်းထဲကပြန်ထွက်လာခဲ့တယ်အခန်းတကောက်ကိုပြန်ပိတ်လိုက်ပြီးပြင်းထန်စွာတောက်တစ်ချက်ကိုခတ်ရင်ငါ့မိအခုလိုဖြစ်တာမင်းကိုကြောင့်သွန်တည်တာမင်းကဘယ်တော့မှခွင့်မလုပ်ဘူးစိတ်မသာရေရွရင်ဆိုလိုက်ပေမဲ့မဟာရင်ထဲမှာမိတောက်နေရကိုတော့ဘယ်သူမှမသိနိုင်ပေသွန်တယောက်ဒေါမြကိုချော့သိမ့်ပြီးအခန်းထဲကပြန်ထွက်လာခဲ့တယ်အောက်ထက်ကိုသူမဆင်းလာတော့ဧကန်ကဆိုဖာမှာထိုင်ပြီးသူမကိုဆူဆူရဲရဲကြည့်နေရဲ့မျက်မောတစုံနဲ့စုံလိုက်ရတယ်။ဘလို့လဲဒေါ်သွန်းတီတာခမည်းကိုလို့ရတရားကျုပ်ဘွားတစ်ခုလုံးရစရာမရှိတော့တာကိုခမည်းမြင်မိမဟုတ်လား။အိုးကုကောကရှင်တို့မိသားစုပျက်စီးစေခြင်းလို့တမင်လောက်တာမှမဟုတ်တာမတော်တဆဖြစ်သွားအောင်ရှင်အိတ်လောက်အညိုတင်မထားသင့်ဘူး။ကုကောလည်းတရားဥပဒေကပြီးတဲ့အဖြစ်ကိုခံယူနေပြီပဲ။သွန်တကုံးမခံပြန်ပြောမိတယ်။ကုကောအပေါ်မတရားပြောတာတော့သူလက်မခံနိုင်။မယူရဲပဲမတော်တဆဖြစ်ခဲ့ရကိုသူကအညိုထားနေတဲ့အဖြစ်သူမအတွက်အတော်ခံမြဲစရာပဲဟုတ်တယ်တမင်မရည်ရွယ်ဘူးမတော်တဆဖြစ်တာဒါပေမဲ့ငါဘဝတစ်ခုလုံးပျက်စီးသွားတာအဲ့ဒါမင်းသိလားသွန်မေပြုံးတစ်ချက်ပြုံးလိုက်ပြီးရှင်ဘဝပျက်စီးသွားရပေါ့ဒါဆိုကျမဘဝကရောရစရာမရှိအောင်စုပ်ပြတ်တက်ခဲ့တာရောရှင်ဘာပြောမလဲသွန်စကားမဟာအဆိုင်ကိုထိသွားသလိုပဲဘာရဲ့မင်းဘဝစုပ်ပြတ်တက်သွားတယ်ဟုတ်လားအဲ့ဒါဘာကိုပြောရလဲသွန်သူမစကားကြုံသွားပြီဆိုတာသိလိုက်ရတယ်အဲ့ဒါကြောင့်သူမမျက်နှာအမူအရာပြတ်သွားတာကိုချက်ချင်းပြေရင်"အိုးရှင့်ကိုပြောနေလေ၊ကျမဘဝဘာထူးလာမှလဲ။ဘာမှထူးမလာဘူး။ရှင့်လိုလူကညတာမှုမရှိရဲလူ။ရှင်နဲ့ကျမစကားမပြောချင်ဘူး။"သွန်ချကနေလက်ထွက်တော့သူ့သွန်လက်ကိုဖမ်းဆွဲလိုက်ပြီး"မင်းပြောတဲ့စကားတွေမှာအတိအပယ်တွေအများကြီးရှိရဲ။ဘာလို့ပြောရလဲဆိုတာငါမသိပါနဲ့။အဲ့ဒီဖေကငါနဲ့ပတ်သက်နေမယ်ဆိုတာငါသိရဲ။တနေ့ငါသိအောင်လုပ်မယ်။သွန်သူ့လက်ထရာယုံပြီးပြစ်ထွက်လာတော့တယ်။သူကတော့သွန်ကိုငေးကြည့်ရင်မင်းကအခုငါလက်ကုတ်ထဲကရေးစွာမင်းမမေ့နဲ့တော့အရင်ကမင်းကငါအတွက်ဘယင်မဖြစ်ခဲ့ပေမဲ့အခုငါရဲ့ကြုံစွာမင်းမမေ့နဲ့တော့မင်းငါရှိမှပြန်ပြီးဒူးထောင်စီရမယ်။သွန်ပေါ်မှာမကျင်တဲ့နေရဲ့အညိုတွေကသူ့ရင်ထဲမှာကြီးစိုးလျက်ဈေးချင်းအောင်လေးဆွဲပြီးသွန်သမီးလေးနဲ့အတူဈေးရနေပြန်လာတယ်။မင်းမေအရန်ပြန်မှန်နေလာရင်ချစ်စရာသမီးလေးကသူ့မအောင်ကြည့်ပြီးမေးလာလေရာသွန်ပြုံးလိုက်ပြီးမင်းမေမပြန်မှန်မအောင်သမီးလေးရဲ့မေမေသမီးလေးရှိရင်မေမေမပင်မမအောင်သမီးလေးရယ်သမီးလေးကသူမကိုရှိပြတယ်သမီးလေးကသူ့ဖေဖေနဲ့တူတယ်မျက်ခုံးမျက်လုံးစကားပြောတာကအစသူ့အဖေအတိုင်းပဲ
တမီလေးအမီကလည်းသူနဲ့အမီတူအောင်သူမပေးခဲ့တယ်။မေမဟာဟုတ်တယ်။တမီလေးအမီကမေမဟာပဲ။သူမတို့တာမိပြီးမှကားတစီထိုးရက်လာတယ်။ပြီးရနောက်ကားမောင်းလာသူကသူ့တို့အနာရောက်လာလေတော့သူမလှည့်ကြည့်လိုက်တယ်။သွန်ဘာကြည့်နေရလဲ။လူမမြင်ဘူးလား။ဘယ်လဲ။ကိုလိုက်ပို့ပေးမယ်လေ။လာကားပေါ်တက်။သွန်ရဲရဲလေးပြုံးလိုက်ပြီးရပါတယ်ကိုအားကရှေ့နားဆိုရောက်ပြီးသူမသာတော့တွားလို့ရပါတယ်။ကိုအားကအလုံးရှုံနေပါမယ်။သွန်ကလည်းအားနာရမယ့်သူကြီးကြာနေရပဲ။လာကားပေါ်တက်။တမီလေးမေလာဦးနဲ့ကားစီမယ်နော်။သွန်ကလည်းအားနာရမယ့်သူကြီးကြာနေရပဲ။လာကားပေါ်တက်။တမီလေးမေလာဦးနဲ့ကားစီမယ်နော်။ပြပြောဆိုဆိုအားကားတမီလေးကိုပွေချလိုက်ပြီးကားရဲထဲလိုက်ပါတော့တယ်။သူကသွန်ကိုဘလို့လဲဆိုရဲ့အကျင်းနဲ့မျက်စာပြပြလေးတော့သွန်လည်းတမီလေးနဲ့အတူကားရဲဝင်ထိုင်လိုက်ရတယ်။ကားလေးကမဟောဂနီဆိုင်ရင်ရှိရတော့အားကားကိုမဟောဂနီဆိုင်ရင်ရှိမှကားရဲခံလိုက်ပြီးသွန်ကားပေါ်ကဆင်းလိုက်လာတယ်။တမီဦးဦးကိုနှုတ်ဆက်လိုက်အောင်နော်။ဦးဦးတက်တာ။တမီလေးကသူ့ကိုပြုံးပြပြီးနှုတ်ဆက်တယ်။သွားရမယ်နော်ကိုအားက။သွန်လည်းအကောက်နှုတ်ဆက်ကခြံထဲကိုဝင်လာလိုက်တယ်။မြင်လိုက်ရတဲ့မြင်ကွင်းနေကြောင့်ဒေါသအကြီးကြီးဖြစ်နေရသူကမဟာပဲ။သူနဲ့စကားပြောရင်ခက်ထန်မှကြောနေတဲ့သူမှတခြားတယောက်နဲ့တော့ပြုံးလိုက်ရေးလိုက်လို့တော်သေးရပေါ့ကလေးတယောက်မှဖြစ်ပေလို့ပဲ။သွန်ကတော့အေးဆေးစွာပင်အိမ်ထဲကိုဝင်လာတယ်။သွန်ရဲ့အေးဆေးတည်ငြိမ်မှုကိုကြည့်ပြီးဒေါသတွေအလေးလိုက်ဖြစ်နေရသူကမဟာပင်သူမကတော့သူ့ကိုပဲကြိုးမဆိုင်ပြီးမိဖို့ကန်းထဲကိုစီချင်းတော်လေးတွားထားလျာသူမနောက်ကိုမဟာလိုက်ဖို့ပြင်လိုက်ရာဦးဦးသူ့နောက်ပါစီကမဝင်မရဲခွန်လိုက်တဲ့အတန်းလေးကြောင့်သူ့လှည့်ကြည့်လိုက်တော့မေမဟာလေးပင်သူ့မေလေးကိုကြည့်လိုက်တော့ချစ်စရာကလေးငယ်လေးမျက်ခုံးမျက်ဝန်းလေးတရသူ့လိုပဲဘာကြောင့်သူနဲ့တူနေရလဲသူဝေခွဲမရသူ့ရင်ထဲမှာလည်းသိချင်တာကြီးတစ်ခုကကဲဝတ်လာလျာသမီးဦးစီလောင်မေလေးမဝင်မရဲသူနာလျှောက်လာနေတော့သူ့သူမလေးကိုပွေ့ချီလိုက်ပြီးအကန်ဆိုပါရှိရာကိုခေါ်သွားပါတော့တယ်။ဆိုပါပေါ်ထိုင်းလိုက်ပြီးသူမလေးကိုပွေ့ထားရင်းနဲ့တမီးဖေဖေရောဗမာလေးသူ့အမေကြောင့်မေလေးသူ့ကိုမောကြည့်လိုက်တယ်။သူ့မျက်ဝန်းလေးရဲ့ထဲမှာဝမ်းနေချင်းအရေးရောင်တွေပါနေမယ်သူသိလိုက်တယ်။မီးဖေဖေမသိဘူး။ဥမီးမဖေဖေမရှိဘူးမေမေပဲရှိရဲ့။သူမလေးအဖေကသူ့ရင်ထဲမှာတမျိုးကြီးခန်းစားလိုက်ရတယ်။တမီးမေမေကပြောမပြဘူးလား။ဟေးအေးကောင်းလေးခါရံပြလေးရသူစိတ်ထဲအတော်ပင်စိတ်မကောင်းဖြစ်မိရဲ့ဒါကြောင့်သူစမမေးတော့ပဲတမီးနာမည်ဘလို့ခေါ်လဲမေမဟာဟင်မေလေးရဲ့မဆိုင်မတော်အဖြစ်အောက်မှာအံ့ဩသွားရသူကမဟာပဲတမီးဘာလုပ်နေရလဲကို့ဘာသာကစားစရာရှိရသွားမကစားဘူးမေမေရှင်လဲတဲ့မျက်ဝန်းလေးရင်ကြည်ရင်ခေါ်လာတဲ့တမီးလေးကိုသူ့မျက်နှာတင်းမာစွာနဲ့ပဲမေမေပြောနေရလေမသွားသေးဘူးလားသူမစကားအဆုံးမှာတမီးလေးသူ့အနာကနေမျက်နှာလေးရှုံမဲစွာနဲ့ထွက်ခွာသွားတယ်။သွန်လေသူ့ကိုမကြည်မနက်ကြည့်ရင်ရှေ့ရကစားကတည်းမှကျမတမီးကိုဆွဲမထည့်ပါနဲ့ကိုမင်းမဟာ။ဘာ?သူမစကားကြောင့်ငကိုရေကဒေါသအရှင်လေးရှိနေတဲ့သူပို့ပြီးဒေါသဖြစ်သွားကား။မင်းဘာပြောရဲ?ရှင်ကြားတဲ့အတိုင်းပဲ။သွန်လေတခုမခံပြန်ပြောမိရဲ့။မင်းနဲ့ငါပြဿနာကြမှာမင်းရဲ့တမီးကိုငါဆွဲမထည့်ဘူး။ဒါပေမဲ့မင်းကိုတော့အပြော်မရဖြစ်သတ်မှတ်ခြင်းနဲ့သတ်မှတ်လို့ရတယ်။ဘာရှင့်?သွန်ဒေါသဖြစ်စွာနဲ့သူ့ပါးကိုရိုက်ဖို့လက်ရွယ်လိုက်ရာသူဖမ်းဆွဲလိုက်ပြီးမင်းကဘာလဲငါဒါလေးပြောရအောင်ဒေါသဖြစ်တယ်ပေါ့ဒါဆိုခုနကောင်ကဘယ်ရောက်ကောင်လဲရှင်းစမ်းပါအောင်မင်းနဲ့ဘယ်လိုပတ်သက်လဲသူ့အမေကိုသွန်သဘောပေါက်စွာနဲ့ညံ့အောင်မဲပြက်လိုက်ပြီးကျမတို့ဘယ်လိုပဲပတ်သက်ရှင်နဲ့မဆိုင်ဘူးထင်တယ်လူတရားရဲ့လွတ်လပ်ခွင့်ကိုရှင်းမှာချုပ်ချယ်ပိုင်ခွင့်မရှိဘူးဒါပေမဲ့တေချာတကူကကိုအားကဟာတနေ့ကျမလက်ထက်မဲ့သူပဲဘာသူမစကားကြောင့်သူပထမတော့ဒေါသဖြစ်သွားရပြီးနောက်တော့ရည်တဲ့တဲ့ရည်တန်တစ်ခုနဲ့အတူကောင်းပြီလေအဲ့ဒါဆိုတော့မင်းသဘောပဲဒါပေမဲ့ငါတခုပြောလိုက်မယ်ဒီကစားကွက်ထဲမှာမင်းရဲ့တမီးကိုဆွဲထည့်သိရင်ဆွဲထည့်ရမှာပဲသူ့စကားကသုံးငယ်တိတ်ကိုမိုးချိုးပြချလိုက်သလိုပဲရှင်ပါရီရုံမအောင်လို့လဲမင်းမဟာသူမကိုစူးစိုက်စာကြည့်ပြီးရဲလိုက်ကမယုံမစေချင်းမင်းငါနဲ့အတူအိပ်ပြီလေအဲ့လိုမှမဟုတ်ရင်တော့ငါလည်းမပြောတတ်ဘူးမင်းစဉ်းစားနော်ငါသွားပြီနှစ်လမ်းနဲ့ရတစ်ခုမင်းကိုညာအထိအချိန်ပေးရငါနဲ့တူအိပ်ပေးမယ်ဆိုရင်တော့ဒီညပဲ။သူကတော့စကားအစုံမှလှည့်ထွက်သွားတယ်။သူမတော့ခြေစုံရထားတဲ့ခြေတွေပင်မခိုင်းခြင်း။သူမဘာလို့ရမလဲ။တစ်ဖက်ကသူမသိချင်းရတဲ့သမီးလေး။တစ်ဖက်ကသူမအရှက်နဲ့တိတ်ခါ။သူမဘဝဘာလို့ရမလဲတွေ့ဝေးစွာပင်။ညည်ရည်များစွာပင်သူ့အဒီတိုင်းအရှုံးပေးရတော့မလား။ရှုပ်ထွေးနေတဲ့စိတ်တွေနဲ့တူပါပြင်ပေါ်ကညည်ရည်တွေကကြာစင်းစဲပင်။သွန်တယောက်အတွေးပေါင်းစုံနဲ့ရောက်ရက်ခတ်နေရတယ်။တယောက်ထဲစဉ်းစားရကြက်နေရပြီ။သမီးလေးကိုလှမ်းကြည့်လိုက်တော့ခြံထဲမှာ resin ဆိုရဲခွေးလေးနဲ့အတူစော်ကစားလက်သမီးရဲ့မေမေဘယ်လိုလုပ်ရမလဲမေမေသမီးကိုဆုံးရှုံးရမှာမေမေကြောက်တယ်သမီးရဲ့
ပြောင်းရွှင်ရှိမောနေတဲ့သမီးလေးကိုကြည့်ပြီးသူမရင်နေနားလာပါပြီ။ပြီးတော့သူ့ကိုလည်းပူနာကြည့်မိ။ရှင်ကျမကိုထပ်မနှိပ်စက်ပါနဲ့တော့မောင်။ကျမဘွားရေကသမီးလေးကိုဆွဲထုတ်မသွားပါနဲ့။သမီးလေးသာမရှိရင်ကျမတေးသွားလိမ့်မယ်။သမီးလေးမရှိရင်ကျမဘွားကလည်းရှင်လျက်နဲ့တေးသွားမှာ။ရှင်ကိုသိစေချင်တယ်မောင်။တီတိုးဆိုလိုက်တဲ့စကားတွေကိုသူကြားမယ်ဆိုရင်ဆရာမအနောက်ကဇော်အောင်ရဲ့စကားကြောင့်သူမလှည့်ကြည့်လိုက်ပြီ။အော်ကိုဇော်အောင်ပြောလေ။တကယ်မကြီးကဆရာမကိုမင်းနေရဲ့။ဘဘုတ်ထမင်းသွားကြွေးတာမစားဘူးတဲ့ဆရာမလေးကြွေးမှစားမယ်တဲ့အော်အင်းကျမအခုသွားလိုက်မယ်စကားဆုံးမှာသူမလှည့်ထွက်လာခဲ့တော့တယ်သူမခြေလမ်းနေရဒေါ်မြန်ရှိရအခန်းစီကိုမစားဘူးမစားဘူးတမီးလေးရေမမေ့စီလာမှာတော့တမီးလေးရေဒီမှာမမေ့ကိုအနိုင်ကျင့်နေကြတယ်တမီးလေးရေတခင်မကြီးရေဘဘုတ်အနိုင်ကျင့်တာမဟုတ်ဘူးလေတခင်မကြီးထမင်းစားဖို့လေထမင်းစားလိုက်နော်ဒါမှတခင်မကြီးမြ мян နေကောင်းမှာစားဘူးမစားဘူးငါတမီးခေါ်ပြီတော်မြိုင်တယောက်ကလေးတယောက်တို့မှုယူပြီးထမင်းစားဖို့ညှင်းဆန်နေတော့တယ်။ဘဘုတ်လည်းစိတ်ညစ်လာရတယ်။ရွေးသူအသက်ငယ်ငယ်လေးဆိုဘဘုတ်ထောက်အောင်မိမှာအမှန်ပဲ။အခုတော့အလုရှင်တထေရဲ့မိခင်မဟုတ်ပါလား။အခက်မသိရင်အလုပြုတ်သွားနိုင်ခြင်းရှိလေတော့သူမစိတ်ကိုလျှော့ထားရတယ်။ဘဘုတ်အနောက်မှခေါ်တန်းချောင်းလှည့်ကြည့်လိုက်တော့ဆီယာမလေးပဲ။ဟေးဆီယာမလေး။ဘဘုတ်အခက်တွေ့နေစဉ်ဆီယာမလေးကိုတွေ့လိုက်ရတော့ဝမ်းသာသွားရတယ်။ပေးပေးဘဘုတ်သွန်ဘဘုတ်လေဆီယာမလေးစီထမင်းပကံလှမ်းပေးရင်တော်သေးအောင်ဘို့ဆီယာမလေးသာရောက်မလာရင်ဘဘုတ်တော်သေးပြီ။သူရဲရဲလေးပြုံးပြလိုက်တော့ဘဘုတ်သွားတော့မယ်နော်ဆီယာမလေး။သူခေါင်းလေးညှိပြလိုက်တော့ဘဘုတ်လှည့်ထွက်သွားတယ်။သူမဒေါ်မြန်ရှိရသွားတော့ဒေါ်မြန်ကသူမကိုအတင်းပွေးဖက်ထားပြီ။သမီးလေးဖေးသွားနေရလေမမေ့သမီးလေးရဲ့။သူမကိုမလွတ်တမ်းအတင်းဖက်ထားသူကဒေါ်မြန်ပဲ။ဘယ်မှမသွားပါဘူးအမေရဲ့။သမီးအမေနာရှိရဲ့နော်။ဟောဒီမှာထမင်းလေးစားလိုက်အောင်နော်အမေ။တော်မြန်ကထမင်းပကံကိုကြည့်ပြီးသမီးခွန်ကျွေးမလားခွန်ကျွေးမှာပေါ့အမေရေထမင်းစားမယ်ဇက်ဟသူမခွန်ကျွေးရဲ့ထမင်းလေးကိုအာရပါရစားလာသူကတော်မြန်ပဲအမှန်တော့တော်မြန်ဟေဝန်ဟာသမီးစိတ်နဲ့ရင်းရင်းလေးယူနေတဲ့မိခင်တယောက်သားသုံးမာတော့အာရပါရထမင်းစားနေတဲ့တော်မြန်ကိုကြည့်ရင်တော်မြန်ကိုပဲတနာရမလို့လို့ကိုယ့်ဖြစ်ကိုပဲရင်နာရမလို့လို့ညာနယ်ရဲ့တိတ်ဆိတ်မှုအောင်မှာသွန်တယောက်တပြင်းရှည်တစ်ချက်ကိုမတိမတာချရင်သမီးကိုငေးကြည့်လိုက်မိရဲ့တမီးကတော့ဘာမှမသိတဲ့ကလေးငယ်တယောက်လိုပဲအိမ်မောကြလျက်သူမမှာတော့အတွေ့ပေါင်းဆုံးနဲ့အိမ်မပြောနိုင်အိမ်လိုပဲမရခဲ့ပေတမီးရဲ့တမီးကိုဆုံးရှုံးရရင်အမေသေးမတမီးပါလေးကိုဖဖလေးနဲ့ရင်သူမဆုံးဖြတ်ချက်တစ်ခုကိုအမြန်ချလိုက်ပြီးအခန်းထဲကနေထွက်လာခဲ့တယ်သူမခြေလမ်းတို့ကမဟာရှိရပဲတကားခောက်တန်ကြောင့်မဟာတကားထောက်ဖွင့်ပြီးတော့သူထင်ထားတဲ့အတိုင်းသွန်းမယ်မဟာမထီတတိရီလိုက်ပြီးအခန်းရှိမှာမတရက်ကသူ့ကိုကြည့်နေတဲ့သူမကိုဘာလို့နေရလဲဝင်လေဇော်အောင်နဲ့ပုပ်ပုပ်မြင်သွားရင်မကောင်းသွန်လဲဘာမှမပြောပဲအခန်းထဲဝင်လာလိုက်တော့တယ်သူကတော့အခန်းတစ်ခါကိုပိတ်ပြီးသူမရဲ့ခါသွက်သေးလေးကိုသိမ်းဖက်ကခလေးတယောက်မိသားပြောတာမင်းတော်တော်လှပါပဲအရင်ကအတိုင်းပဲဘာမှမပြောင်းလဲသူ့စကားကသူမမျက်နှာကိုရေနွေးပုံနဲ့ပတ်လိုက်တယ်လို့ပဲနေရဲကရှက်စိတ်နဲ့ဒေါသစိတ်တို့ရောရှက်လျက်သို့ပေမဲ့ခေါတော့မပြောင်းမိသူမအခုသူ့လက်ခုပ်ထင်ရရေမဟုတ်ပါလားသူပြုတ်သမျှနူရမယ်ဘဝတချိန်တော့ကကျန်နာနူညံ့ဖို့တဲမောင်အခုတော့ကြောက်စရာဘလို့တကောင်တပွဲကျန်နာမှုမရှိတဲ့မောင်ကိုတချိန်ကသမီးရဲ့ဖခင်နေရာအတွက်မျောလင်းခဲ့ပူပါရယ်အခုတော့မမျောလင်းတော့ပါမောင်ကိုမုံနာထက်စိတ်နာမိရယ်ဒူးထောင်အရှုံးပေးလိုက်ရတဲ့သူမဘဝကတော့သူ့လက်ထဲမှာအကြွေပန်းတပွင့်ပမာဒါတွေကိုတော့မဟာတယောက်သိနိုင်မယ်မထင်သူ့စိတ်ထဲဝဲသူ့ကိုအနိုင်လိုချင်စိတ်ကသာကြီးစိုးနေလေတော့တယ်သူဘေးကိုကြည့်လိုက်တော့သူကအိပ်ပျော်နေလေပြီသူမတပြင်းကိုရှိုင်းရင်သူ့အနာကချေဖွာနေပြီးတော့ထွက်လာခဲ့မိတယ်။သူကတော့သူများပေါ်အနိုင်ယူခြင်းတိုင်းအနိုင်ယူပြီးအိတ်နေတာကလသေးကလမော။သူမအခန်းထဲကပြန်ထွက်လာပြီးခြံထဲဆင်းလာခဲ့လိုက်ပြီးအာရအောင်ငိုကြွေးလိုက်မိတယ်။ကိုကိုရေသူ့အမောကအယမ်းကြောက်ဖို့ကောင်းတယ်။သူ့အတွက်သူ့အမောနေရနာကျင်တော်လာပါ යි ကိုကိုရေ။သူ့နာကျင်မျက်ရည်တွေနဲ့အတူအကိုဖြစ်သူနေလာရောင်ကိုတန်းတားနေမိတယ်။အဲ့ဒီခဏကောင်းကင်ရံထက်ကတိမ်ဆိုင်တိမ်ငယ်တွေကညိုမိုင်းအုပ်ဆိုင်လျက်ဘောကနေရွာချလာတဲ့မိုးနဲ့အတူသုံးတကောလုံးမိုးရေတွေဆွဆွလျက်မိုးရေတွေထဲမှာနာကျင်စွာငိုကျင်းနေသူကသူမတယောက်ထဲပါလား။သူမရင်ထဲကအပူမီးတွေကိုမိုးရေတွေကနှိမ့်သက်ပေးနေသလိုသို့ပေမဲ့မငိမ့်သက်နိုင်ပါ။သုံးတယောက်မဟာကိုရှောင်းနေရအတော်ပင်ကြားခဲ့လေးပြီ။မဟာလည်းအမြဲအိမ်မှာကပ်မနေတော့ကုမ္ပဏီမှာလိုလိုပင်ညာလဲပြန်လာခြင်းမှပြန်လာရတော့တယ်။မဟာနဲ့သုံးဝေတတက်ဝဲကွာသွားသလိုခန်းစားချက်ကအနာသက်မညီလျက်သွန်ပေးချထားတဲ့ဖုန်းမြေတန်းကြောင်ကြည့်လိုက်တော့နံပါတ်စိမ်းတစ်ခုဟယ်လိုဘယ်သူပါလဲရှင့်သွန်ထီတာပြောနေပါရဲ့ရှင့်ဟုတ်လား
အခုဘယ်မှာလဲကျမလာမှာလားဝင်းနဲ့တယောက်ယောက်လာပို့ပေးလိုက်တယ်ဩဟုတ်အဲ့ဒါဆိုကျမလာခဲ့ပါမယ်ဖုန်းကိုချကာသွန်တက္ကစီငါပြီးမဟာရှိဟာကိုလာခဲ့တော့တယ်မဟာတသက်ညက်ပတ်မှန်သွန်တည်ပါတယ်ဒါပေမဲ့သူမမှာပြန်ပြီးခွန်တုတ်ပြန်ခွင့်မရှိပါဘာလို့လဲဆိုတော့သူမသူ့လက်ခုပ်ထရာရေးပဲလေဆရာသွန်တည်တာရောက်ပါပြီဝင်လာခိုင်းလိုက်သွန်သူရှိဟာရုံငန်းထဲကိုဝင်လာလိုက်တော့သူဟာဘာမှမဖြစ်အေးဆေးဆေးပဲသူခေါင်းမူပြီးမထနိုင်လို့ဆိုတာသူမကိုလိန်တာပေါ့ဒါဆိုဒေါသစိတ်တို့နဲ့နှက်ခမ်းကိုဖိကန့်လိုက်ပြီးရှင်တာပါသဘောလေဘာသဘောလဲဆိုတော့မဟာသူမအနာရှောင်းလာကသူမကိုပွေဖန်းလိုက်ပြီးနန်းဆိုင်လိုက်တယ်သူမရုပ်တရက်ကြောင်းသွားပြီမဲ့သတိဝင်လာတဲ့အခါသူ့ရင်ခွင်ထဲကနေယုံထွက်လိုက်မိရဲ့သူကတော့မလွတ်ပေးချေသူမအားရှိသလောက်ယုံတော်လဲမရသူနန်းလို့ကျင်းတဲ့အခါမှလွတ်ပေးလိုက်ရမင်းမင်းပူထူသွားတဲ့ပားပြင်ကိုလက်နဲ့ပုံရင်သူမကိုဒေါသမျက်ဝန်းအနေနဲ့ကြည့်လာလေရရှင်သိမ့်လွန်သွားပြီမင်းမဟာဒီနေ့အစပြီးရှင်ပြုသမျှနုနေမဲ့သွန်တီတာမဟုတ်တော့ဘူးစွာရှင်မှတ်ထားလိုက်တော့ရှင်ကိုကျမအယမ်းမုန်းနေသူမစကားအစုံမှာမျက်ရည်များစွာနဲ့သူ့ရှေ့ကနေလှည့်ထွက်လာခဲ့တယ်။သူလည်းသူမနောက်ကနေလိုက်လာပြီးငိုပြီးပြေးထွက်လာတဲ့သူမကိုအားလုံးကဝိုင်းကြည့်ရင်ထင်မြင်ချက်တွေတူတူတိတ်တိတ်ပြောနေလျက်သွန်ရှက်လိုက်တာပြောမပြတတ်အောင်အားလုံးရဲ့အထင်သေးတဲ့အကြည့်တွေကသူမကိုတက်တည်ခြင်းလောက်အောင်ပြီးအာကာတယောက်ကားမောင်းလာရင်ဘေးဝဲရာကြည့်လိုက်တော့မော်ဘီထွက်လာတဲ့သွန်ကိုတွေ့လိုက်တော့ကောင်းကိုထိုးရက်လိုက်ပြီးသူ့အနားကိုရှောင်လာကသွန်ဘာဖြစ်လို့လဲကိုအကာသွန်ကိုဒီနေရာကနေခေါ်ထုတ်သွားပေးပါတော့အခုဟုတ်ပြီဟုတ်ပြီအကာသူမကိုကားထဲဝင်စီဟာမောင်းသူနေရာဝင်ကကောင်းကိုမောင်းထွက်လာခဲ့တယ်သူမမျက်ရည်တွေမြင်နေရလင်ပြီးသူ့ရင်တွေနာလာပါပြီသွန်ရဲ့မင်းငုံနေရာမရရင်ကိုရင်တွေနာလာပါပြီမြင်လိုက်ရတဲ့မြင်ကွင်းတွေကြောင့်မဟာဒေါသတွေပို့လို့ဖြစ်ရလေတော့တယ်တွေးကြသေးရပါသွန်ဒေတာရဲ့စိတ်မှာတီးတိုးစွာရေရွရင်ထွက်ခွာသွားတဲ့ကားလေးကိုမကြင်မနက်ဒေါသဖြစ်လျက်မဟာအိမ်ပြန်ရောက်ပေမဲ့သွန်အခုထိအိမ်ပြန်မရောက်သေးပြီ။နာရီကြည့်လိုက်တော့ည9နာရီပင်ရှိနေလိမ့်ပြီ။မိမဟာလေးကလည်းမိခင်ကိုမျှော်ရင်းဆိုဖာလေးပေါ်မှာအိပ်ပျော်နေလိမ့်ပြီ။မဟာဒေါသတွေဖြစ်နေရတာကပြောမပြတတ်အောင်ပဲ။မိလေးစီအကြည့်ရောက်သွားလေပို့ပြီးဒေါသဖြစ်မိရဲ့။ဒီမိမတော့ခလေးတယောက်လုံးတော့ဂရုမစိုက်ဘူး။သွားကြင်ဟာသွားနေရဲ့။လာပါစေဦး။ရောက်လာမှတွေ့မယ်။ဆိုပါလေးပေါ်အိပ်ပျော်နေတဲ့မိမဟာလေးကိုအသာပွေချီပြီးသွန်အခန်းထဲသွားကခရင်ပေါ်မှာအသားအရာချသိလိုက်တယ်။သူ့အခန်းထဲကပြန်ထွက်လာတော့အင်းရှိကောင်းတစီထိုးရလာလေးကကြည်လိုက်တော့သွန်မင်း။သူမအနောက်ကတယောက်ထက်ဆင်းလာလေးဟာကြည်လိုက်တော့ဟိုတစ်ခါတွေ့လန်းရတဲ့လူပင်အကာဆိုတဲ့လူပင်။ကျေးဇူးပဲနော်ကိုအကာ။ရပါတယ်သွန်ရဲ့။ကိုသွားမယ်နော်။နောက်နေ့မှတွေ့မယ်။သွန်ပြုံးပြပြီးအင်းတဲကိုဝင်လာခဲ့တယ်။အင်းတဲဆောက်ဝင်နေဆိုရင်ပဲတော်တော်ပျော်ခဲ့လားသွန်တီတာ။သွန်အတန်လာရကြည့်လိုက်တော့မင်းမဟာမဟာကိုတွေ့လိုက်ရတော့သွန်မျက်နှာလေးတီးပြစ်လိုက်ပြီကျမပြောသည်ဖြစ်ဖြစ်မပြောသည်ဖြစ်ဖြစ်ရှင်နဲ့မဆိုင်ကိုမင်းမဟာဘာမင်းဘာပြောလိုက်တယ်သူသူမပခုံးနေလောက်ကရင်မေးလိုက်တော့သွန်သူ့လက်တွေကိုဖဲချလိုက်ပြီကျမကိုရှင်မထိနဲ့ရှင်ကိုကျမယွန်းလုံးလို့သွန်တီတာမင်းမဟာဒေါသတွေဖြစ်လာရတာမှပြောမပြတတ်အောင်မင်းသွန်ဟာသူဒေါသဖြစ်ပုံကိုသဘောကျသေးတယ်မထိမမြင်လေးပြောရင်ကျမနဲ့ရှင်ကြမှာစကားရရှိရှိဝေဝေပြောကြမလို့တော့ကိုမင်းမဟာကျမအခုချိန်အားစားပြီးရှင်ကြိုးဆွေးရကားမဲ့အယုတ်တယုတ်မဟုတ်တော့ဘူးစကားအဆုံးမှာသွန်လှည့်ထွက်လာခဲ့လိုက်တယ်မဟာတော့ဒေါသတွေဖြစ်ကမျက်နာတွေပဲနေရဲလျက်အာကာတယောက်ကားကိုစင်ဝင်အောက်ထိုးပြီးအိမ်ထဲကိုဝင်လာခဲ့တယ်တာပြန်လာပြီလားနောက်ကျလိုက်တာတာရဲ့အရင်ဆုံးကြားလိုက်ရတာကမာမီအတန်ပဲဟုတ်မာမီသွန်ကိုသူ့လှုပ်ရှင်အိမ်ကိုပြန်လိုက်ပို့ပေးနေလို့ကြာသွားတာပါတော်နင်းစီတရားသွန်ဆိုတဲ့အမိကြားလိုက်တာနဲ့ပင်မျက်နှာတွေပြည့်ရင်းကသွန်တီတာနဲ့တာဘာကြီးလဲဘလို့ပတ်သက်လဲမာမီရဲ့ရုတ်တရက်မိလာတဲ့အမိကြောင့်အကာမာမီကိုကြည့်လိုက်ပြီးတာသွန်ကိုချစ်တယ်မာမီသွန်ကိုတာလက်ထက်ချင်တယ်ဘာပြောရထအကာတော်နင်းစီဒေါ်တာတန်ကအကန်တစ်ခုလုံးကိုဖုံးလွှမ်းလျက်တာသွန်ကိုလက်ထက်ချင်တယ်တော်တော့အကာမာမီတာကိုဘလို့နီးနေမှသွန်တီတာနဲ့သဘောမတူနိုင်ဘူးတကယ်လဲမင်းမလည်းမင်းမရှာနေလားကလေးတယောက်အမေကိုမှလက်ထက်ချင်နေတဲ့အမငါမင်းကိုပြောထားမယ်သွန်တီတာလို့ကလေးမင်းနဲ့လုံးဝသဘောမတူဘူးမမီမမီရစကားအဆုံးမှလက်ထွက်သွားတော့တယ်အကာခေါ်တန်းကိုပင်ဂရုမစိုက်တော့အကာတယောက်စိတ်ပြက်စွာပဲစုပ်တစ်ချက်တက်လိုက်မိရဲ့မောင်ရီမောင်ရီအတန်တဆာဆာခေါ်တန်းနဲ့အတူအိတ်ထဲဝင်လာသူကိုကြည့်လိုက်တော့ဟင်မေဘရန်နီမေဘရန်နီကမဟာနဲ့မိဘချင်းသဘောတူထားသူပင်မဟာနဲ့သွန်ချစ်သူတွေဖြစ်စဉ်ကပင်အမြဲသွန်နဲ့မဟာကြားမှာအနောက်ရက်ပေးတတ်သူဟင်သွန်တီတာဘရန်နီသွန်ကိုတွေ့တော့အံ့ဩသွားရတယ်တို့ပေမဲ့သွန်ကအပြုံးမပြတ်ဘရန်နီမတွေ့ရကြပြီနော်
ပြဏိတန်ကအောင့်တက်တက်ပင်မိဘတော်ကရောက်တာလေအတန်လာရကြည့်လိုက်တော့မဟာအခုပဲရောက်တာမမောင်ဒါနဲ့သူကသူ့ကိုကြည့်ပြီးမေးလိုက်တော့ဩသူလားအိမ်မှာမမီးကိုပြုစုဖို့သူနာပြုငှားထားလေမဟာအတန်ကအေးဆက်ဆက်မောင်တော့နော်မိမပြောချင်ဘူးယူတူတူလေးဆိုလာတော့ကဲပါမေးရဲ့မောင်တော့နောက်မှစိတ်ဆိုအခုမေးလာတာမောင်တို့မင်္ဂလာဖိတ်စာအတွက်လာတာမဟုတ်လားသွားကြမယ်အင်းမဟာဘရနီလက်ကိုဆွဲပြီးထွက်သွားတယ်တွန်တော်သားတွေဖြစ်နေမြေအခုချိန်မှာအဲ့လိုတက်ပြစ်ချင်တာပဲသိရဲ့တော်တော်မျက်နှာများရဲ့သူရှင့်ကိုအယံမုန်းနေမုန်းနေမဟာတယောက်မင်္ဂလာကိစ္စရင်းနဲ့အလုံရှုံနေလေရာမမီးကိုလည်းအရင်လိုကြိုးမဆိုင်မိပြီတွားတော့မမီးအနာမှာအမြဲလိုပင်ရှိနေခဲ့တယ်မိမဟာလေးကတော့ဘောဘုံနဲ့မီးရိုးနှစ်ယောက်ကြားမှာချစ်စရာကလေးငယ်လေးတူပဲမဟာဝေခရခန့်နေရကမိမဟာလေးပင်သူမလေးကသူနဲ့တိတ်တူတာကိုသူတရေထားမိရဲ့မိမဟာလေးကိုတွေ့လိုက်တိုင်းသူ့ရင်ထဲမှာနှွေးထွေးသွားတာကသူသာသိတယ်မိမဟာလေးကဘသူသမီးလဲသူနဲ့သူလမ်းခွဲပြီးနောက်ပိုင်းမှာသူအင်တောင်းပြူသွားပြီးစွာသူမကြမိဒါဆိုမဟုတ်မှလဲရောမိမဟာလေးကသူ့အတွေ့ထဲမှာဝင်လာတဲ့အတိတ်တချို့နဲ့အတူသူရှိရာကိုထွက်လာခဲ့တယ်။သူကတော့မမိအခန်းထဲကထွက်လာပုံရတယ်။လက်ထဲမှာလည်းထမင်းပက္ခအနေနဲ့ဒါ့ကိုမဟာမြင်တော့မိအေးမိအေးသူ့ခေါ်တန်းကြောင့်မိအေးပြေးလာလေရာသူဒိတာစီကထမင်းပက္ခနေရွှေသွားလိုက်ဟုတ်ဟုတ်တခင်လေးဆရာမလေးမိအေးကိုပေးနော်ရပါတယ်မီးရဲ့သွန်မဲသွားထားလိုက်ပါမယ်။စကားအဆုံးမှာလက်ထွက်ဖို့ပြင်နေတဲ့သွန်ရဲ့လက်ကိုသူလှမ်းဆွဲလိုက်ရ။ရှင်ဘာလုပ်တာလဲ?လှုပ်ကြမအောင်။မင်းနဲ့ငါစကားပြောစရာရှိရဲ့။မီးအေးယူသွားတော့။စကားအဆုံးသူသွန်လက်ကိုဆွဲပြီးစတိုကန်နဲ့ကိုထွက်လာလေရ။ရှင်ဘာလုပ်တာလဲ?ပြောစရာရှိရင်အပြစ်မပြော။သူစတိုကန်တကားကိုပိတ်လိုက်ပြီးမိမဟာကဘသူသမီးလဲ။ဘာ?သူ့အမေကတွန်တော်သားတွေကိုစွန့်လိုက်တယ်လို့ပဲ။မေးလာကလေးကပေါက်ဆက်ဆက်။ဒီလိုမေးလို့တမျိုးမထင်နဲ့တော်ကြာငါရဲ့မင်္ဂလာဝဲနေမှာငါနဲ့ရတာပါဆိုပြီးမင်းရှုံးမာလာမှာဆိုလို့ရှစ်မင်းမဟာရှစ်လွန်သွားပြီလဲထွက်သွားတဲ့ပားမြင်နေတူပူထူသွားတဲ့ပားတစ်ဖက်ရှစ်တို့အောက်တန်းကြရဲ့လောက်ရမျိုးကျမမလုပ်ဘူးရှင်ဟာလေအောက်တန်းကြရုံမကအောင်ရုံမှာပတ်ဆက်တဲ့ရှင်ကိုကျမမုန်းတာထက်ယွန်းနေစကားအဆုံးမှာသူနဲ့ဆက်မနေလို့ရတဲ့အတွက်သူမလှည့်ထွက်ခဲ့တယ်သူကတော့ပူထူသွားတဲ့ပားပြင်ကိုပုတ်တက်ရင်မေပြုံပြုံရက်ဘရန်နီတယောက်ဧကန်းမှာခောက်ထုတ်ခောက်ပြန်ရှောက်နေရတာမှာမောလာနေပြီမဖြစ်ဘူးမဖြစ်ဘူးမောင်နဲ့သွန်းတီတာအတူရှိနေလို့မဖြစ်ဘူးငါတခုခုကြံရမယ်ဟုတ်တယ်မောင်နဲ့သွန်းတီတာအတူရှိနေတနေ့မဟုတ်တနေ့ငါလုံးကြံထားရီတိကုန်နေမယ်ဟုတ်တယ်အတူရှိလို့မဖြစ်ဘူးငါဘယ်လိုလုပ်ရမလဲသူမအကြံထုတ်နေစဉ်သတိရသွားမိရကဇော်အောင်ဟုတ်တယ်ဒီကိစ္စမှာဇော်အောင်ငွေပေးပြီးခိုင်းလိုက်ရင်အားလုံးပေးပြီဟုတ်တယ်ဘရန်နီတယောက်အောင်းနိုင်သူအပြုံးကိုပြုံးလိုက်မိရဲ့ဆိုအောင်နေဘာလုပ်နေရလဲငါ့ကိုလှုပ်နော်နေဆရာမလေးရလဲကျွန်တော်ဆရာမလေးကိုချစ်လို့ပါဆိုအောင်တယောက်သွန်းကိုကရင်ပေါ်ပြစ်တင်လိုက်ပြီးသွန်းပေါ်ကိုဖျက်ဆီးဖို့ကြံနေတော့တယ်သွန်းလည်းရှိသမျှအာရင်နဲ့ရှုံးရင်နေလို့လူယုံမှလက်ထဲရောငါ့ဘွားအပြတ်မခံဘူးလှုပ်လှုပ်ငါ့ကိုလှုပ်ဘာဖြစ်နေရလဲတကားလှဖွင့်စမ်းဆိုအောင်ငါပြောနေရဆိုအောင်တော့တစ်ချက်ကိုပြင်းပြင်းထန်ထန်ခတ်ရင်သွန်းကိုလှုပ်ပေးလိုက်တော့တယ်အဲ့နောက်တကားဖွင့်ပြီးရမဟာနဲ့ brand နေပြီသွန်ကတော့ဖြိုးပြဲဖြစ်နေတဲ့အဝတ်အစားတွေနဲ့ပားပြင်ပေါ်မှာလည်းမျက်ရည်များစွာနဲ့ဟဲ့တော့ဘလို့ဖြစ်နေကြတာလဲရှက်စရာကောင်းလိုက်တာဘရန်နီရဲ့ညူတူတူစကားသံအဆုံးမှာဇော်အောင်ဘလို့ဖြစ်တာလဲငါ့ကိုပြောစမ်းဇော်အောင်ကသွန်ကိုတစ်ချက်ကြည့်လိုက်ပြီး "तू ကရေချိုးကန်နေရရေပိုက်ပြုတ်နေရလာလုပ်ပေးပါ"ဆိုလို့လာတာဒီရောက်တော့ကျွန်တော်မြှွှေပြီး "तू နဲ့အတူနေပါ"ဆိုပြီးပြောလို့ဘာဇော်အောင်နေအဲ့လိုစကားမပြောနဲ့နေရာပဲအရှက်မရှိသွန်တော်သားရင်းနဲ့တီးမခံနိုင်တဲ့အစုံဇွန်အောင်အနာသွားကပါရိုက်ဖို့လက်ကိုမြှောက်လိုက်ရမဟာဖန်ဆွဲထားလိုက်ပြီမင်းကြောင့်ငါကောင်းကောင်းသိရဲ့မင်းကအပေါ်စားမိမပဲအောက်တန်းကြတဲ့အလုပ်ကိုလုပ်တာမဆမ်းပါဘူးမဟာစကားကြောင့်မဟာကိုသွန်တော်သားမျက်လုံးနေနဲ့ကြည့်လိုက်ပြီရှင်ဘာစကားပြောရလဲဒီကိစ္စကကျမအဆက်နဲ့တိတ်ခါနဲ့စိုက်နေရဲ့ဒီနေရာမှာရှင်ညမသာဆိုဘယ်လိုလုပ်မလဲတော်မင်းမဆက်ကိုပိတ်တယောက်နဲ့တယောက်ဒေါသရင်းနဲ့မျက်နှာတွေကတဲမာနေလျက်မောင်ရဲ့စိတ်ကိုလျှော့ပါဒီချိန်မှာဒါကြီးပြောလဲနားလေမမမဟုတ်တာဒီအိမ်မှာဒီလိုမိမမရှိရင်ပြီးသွားပြီပဲဟာမောင်ကလည်းစကားကြီးရှိရှိဝဝပြောနေသေးတယ်မဟာလက်ကိုကိုင်းပြီးဘရန်နီညူတူတူလေးပြောလာတော့မဟာဘရန်နီလက်ကိုဆုပ်ကိုင်းလိုက်ပြီးမင်းမျက်နှာကိုငါမမြင်ကျင်တော့ဘူးမင်းဒီအိမ်ကထွက်သွားလိုက်တော့သွန်မဲပြုံးတစ်ချက်ပြုံးလိုက်ပြီးစိတ်ချကျမကလည်းရှိန်မှာတိတ်နေကျင်တယ်ထင်မနေနဲ့ဒီအိမ်ကတည်းမဟုတ်ဘူးရှင့်ရှိဘယ်တော့မှပုံမလာစေရအောင်စကားအဆုံးမှာသွန်အားလုံးကိုကြော်ခိုင်းလျက်
ပရဏီမျက်နှာမှာတော့အောင်းနိုင်သူအပြုံးနေတွဲခိုးလျက်မင်္ဂလာဖိတ်စာကိုကြည့်ပြီးစုပ်ချေလုံထွေးပစ်လိုက်သူဟာသူရာပဲသူရာဆိုတာကမဟာရဲ့ငယ်ပေါင်းကြီးပေါ်တငယ်ချင်းမဟာနဲ့တော်ချောင်းကိုစလဲဆုံးတီထားသူမေပရဏီနင်ဒီလိုလုံးလို့ရမယ်ထင်လားထင်မနေနဲ့ငါလက်ပိုက်ကြည့်နေမှာမဟုတ်ဘူးနင်လုတ်ခဲ့တဲ့အပြစ်တွေအတွက်နင်ကိုအပြစ်ပေးရမယ်ဘာမှအပြစ်မရှိရဲ့နေလိုက်အောင်လဲနင်ထောင်ထဲပို့လိုက်တယ်အပြစ်မရှိရဲ့ခြွေလေးကိုလည်းနင်တက်ပြစ်လိုက်တယ်အပြစ်မရှိရဲ့သွန်းနဲ့သမီးလေးမေမဟာလဲဒုက္ခရောက်ရတယ်ငါနင်ကိုဒီအတိုင်းလက်ပိုက်ကြည့်နေမယ်မထင်လိုက်နဲ့နင်လုတ်ခဲ့တဲ့လုပ်ရက်တွေအတွက်နင်ကိုငါအပြစ်ပေးရမယ်သူရစကားအဆုံးမှာကားတော့ယူကခြံထဲကနေကောင်းအောင်မောင်းထွက်လာခဲ့တယ်သူဥတီယာကမဟာရှိယာမဟာကနေဆိုင်မယ်သွန်မေသူနဲ့အတူပြန်လာနေရနှစ်ပတ်ကျော်ခဲ့ပြီ။သွန်နင်ဘာကြီးစဉ်းစားနေရလဲ။ငင်းငင်းငငန်ရှိနေတဲ့သွန်နာကိုရောက်လာသူကမေသူပဲ။ဘာမှမဟုတ်ပါဘူးဟာဒီလိုပါပဲ။မေသူတပြင်းကိုချရင်ဘာလဲမနေ့ကကိုအားကပြောသွားတာကိုစဉ်းစားနေရလား။သွန်ခေါင်းညှိလိုက်ရ။စဉ်းစားဖို့သွန်ရကိုအားကနေ့ပေါ်အဆဆရရနားလေပြေးရသူပဲ။သူ့ကိုရွေးချယ်တင်တယ်လို့ငါထင်တယ်။သွန်တပြင်းကိုချရင်ငါသမီးအတွက်ပထွေးတယောက်မပေးချင်ဘူးမေသူ။သမီးကိုငါရှိသမျှအင်အားနဲ့ပြုစုပြောထောင်ပေးခြင်းနဲ့ပြီးတော့ငါတစ္ဆာမဖောက်ခြင်းဘူး။သွန်ရဲ့မိသူဘာစကားမှဆက်မပြောပြတော့ဘူး။တစ္ဆာတရားကိုဖျားတဆူလို့တံပိုးထားပေမဲ့တံပိုးမထားရသူတော့သွန်မုန်းတာထက်နာကြည့်မိရဲ့။ဟာသူရမင်းငါစီလားလား။တဲ့ပြီးထိုးခံလိုက်ရတဲ့လက်သေးချက်နဲ့အတူမဟာရိုင်းနေနဲ့ဖြတ်သွားရတယ်။မင်းငါ့ကိုထိုးတယ်ဟုတ်လား။မဟာတွွတ်တွေ့ချင်းလက်သေးစာမိသွားအောင်ဒေါသဖြစ်မိရဲ့။သူရကဆက်ပြီးမင်းကိုအခုချိန်မှာငါတက်ပြစ်ချင်တာပဲတည်ရဲ့မင်းကမေဘရန်နေကိုလက်ထပ်မယ်ပေါ့ဟုတ်လားမင်းတိတ်တော်ပါတယ်အပြစ်မှန်နေတည်အောင်မကြိုးစားပဲနေလိုက်အောင်လည်းထောင်ထဲပို့ပြတယ်သွန်လဲလူပုံလဲမှာအချက်တကွဲအကျိုးနဲ့ဖြစ်ရတယ်တမီးလေးမေလဲဖောက်ကင်မရှိပဲတသက်လုံးရက်တည်ရတော့မယ်သူကပြောလဲပြောဒေါသကြီးလည်းဖြစ်မိတာအမှန်ဒီချိန်မှာပါဇက်အဟောင်းသားနဲ့အောင်းမင်းတက်ရသူကမဟာပဲမင်းဘာပြောလိုက်တယ်မင်းမဟာဖောက်ကင်မရှိပဲရက်တည်ရတော့မယ်ဟုတ်လားသူကမေပြုံပြုံးလိုက်ပြီတိတ်ဟုတ်တာပေါ့မေမဟာဆွဲကလေးကမင်းနဲ့သွန်ရဲ့သမီးငါကိုယ်တိုင်ပကိုးဆေးဟိုမှာဖခင်နေရာမှာမင်းအစာလက်မှတ်ထိုးပေးခဲ့ရတဲ့မင်းရဲ့သမီးဟာသွားပြီအရာအားလုံးသူမှားပြီသွန်ပေါ်အထင်သေးခဲ့တာတွေသွန်ပေါ်စော်ကားခဲ့တာတွေသူတန်တရားဝင်ခဲ့မိရကဒါဆိုအမှန်ပေါ့မေမဟာလေးကိုကြည့်ပြီးသူ့သမီးဖြစ်ခဲ့ရင်ဆိုရဲ့အတွေ့တွေဖြစ်ခဲ့ဘူးတာတွေကအခုတော့တကယ်ဖြစ်လာပြီပေါ့သွန်ရဲ့မောင်ဘလို့တောင်းပန်ရမလဲအေးမင်းတရားတခုထပ်ပြောလိုက်မယ်ချွေကိုကားနဲ့တိုက်တက်တာနေလိုက်ရမဟုတ်ဘူးဘလို့ဒီတခါမှပိုလို့အံ့ဩသွားရသူကမဟာဟုတ်တယ်ချွေကိုကားနဲ့တိုက်တက်ခဲ့တာမေဘရန်နေအမတ်ကသွန်ကိုတက်တာသွန်အစာချွေဝင်ခံသွားတာနေလိုက်အောင်ကားလည်းအခင်းဖြစ်တဲ့နေရာမှာရှိနေရောမေဘရန်နေလှုပ်ကြံပြီးနေလိုက်အောင်ကိုလွှဲချခဲ့တာဟာဒီတခါတော့ကဘာကြီးချာချာလေးရောမကသူ့ငယ်တဲ့ကိုမိုးချိုးပြစ်ချလိုက်သလိုပဲမေဘရန်နေမင်းကိုလူကောင်းထင်ခဲ့တာအခုတော့မင်းကလူယုံမှမှာပဲတခင်လေးခေါ်တန်တဲ့အတူမျက်နှာငယ်လေးနဲ့ဝင်လာသူကဇော်အောင်မင်းမင်းဘာလာလောက်တာလဲငါ့အိမ်နဲ့အခုထွက်သွားမဟာဒေါသကြီးဖြစ်ကပြောလိုက်တော့ကျွန်တော်ထွက်သွားပါမယ်ဒါပေမဲ့ဆရာမလေးပေါ်တခင်လေးအထင်လွဲနေရလေးအမှန်တိုင်းပြောပြခြင်းလို့ပါအမှန်တော့မမလေးမေဘရန်နေကျွန်တော်ငွေ9သိန်းပေးပြီးခိုင်းခဲ့တာပါဆရာမလေးဒီအိမ်ကထွက်သွားအောင်ဇော်အောင်ပြောနေတာကိုမဟာမကြားတစ်ချက်ကြားတစ်ချက်ပင်အဲ့ချင်းကသူ့ရဲ့မျက်ရည်လေးကြားနာကျင်စွာကြည့်သွားတဲ့သွန်အကြည့်ကိုမြင်အောင်ရင်နှလုံးသားကတစစ်စစ်နာကျင်လာရတယ်။မင်းဖြစ်စေချင်တဲ့အတိုင်းဒီမင်္ဂလာပွဲကိုငါလုပ်မယ်။မင်းအတွက်ပြောရမှာတော့မဟုတ်ဘူး။အဲ့ဒီနေ့ကမင်းရဲ့ဟန်ဆောင်မျက်နှာဖုံးနေခွာချမဲ့နေ့ငါချစ်သူနဲ့ငါညီမအတွက်မင်းထိုက်တဲ့နဲ့အပြစ်ခံရဖို့သာပြင်ထားလိုက်တော့မေဘရန်နေ။စိတ်မှာတီတိုးရေရွရင်ပါရင်ဘဝမျက်ရည်တက်ဆက်။သွန်ရဲ့မောင်ဘလို့တောင်းပန်ရမလဲသမီးလေးရဲ့။နာကျင်မှုနဲ့တူယောက်ျားတန်မဲ့ကြာနာတဲ့မျက်ရည်တက်ဆက်အဖြူရောင်သူတို့တမီးဝဲဆောင်လေးနဲ့မင်္ဂလာစင်မြတ်ထက်မှာနေရာယူဖို့ပြင်နေသူကဘရန်နေပင်မောင်ကိုပိုင်ဆိုင်ရတော့မယ်ဆိုရဲ့အတရာသူမောင်ကိုပြောစီခဲ့တယ်။မင်္ဂလာအခမ်းအနားကစတော့မယ်။မဟာကအခုထိပင်ရောက်မလာသေးပြီ။ဘရန်နေမျှော်ရတာပင်မောနေလေးပြီ။အဲ့တဲ့တရားလည်းတူတူကျေးစီကားလျက်အချိန်လေးကြာလာပေမဲ့မဟာရောက်မလာခဲ့ပြီ။ဘရန်နေလည်းမျှော်တော်စောနဲ့မောရပြီပေါ့။လူတွေရဲ့တူတူကျေးပြောတဲ့နေရာလေးတယောက်တစ်ပေါက်။သူတို့သားကအခုထိမရောက်သေးဘူး။မေဘရန်နေတယောက်တော့အဆက်ကွဲတော့မယ်ထင်တယ်။တယောက်တစ်ပေါက်တူတူကျိကျိပြောတဲ့အောင်မှာဘရန်နေခံပြင်းလက်။အဲ့စဉ်ခဏဘရန်နေအကြည့်တွေအပြင်းရောက်သွားလေရာ။ဟောလာပါပြီ။သူမချင်ရတဲ့မောင်။ဟင်။မောင်ဝိတ္တရဲ့အဝယ်စားကမင်္ဂလာပွဲအတွက်ပြင်ထားတဲ့အဝယ်စားမဟုတ်ပေ။ရှိန်ကြီးလက်ရှိပန်းရောင်လေးနဲ့ဂျင်းမောင်ကြီးအပြာကိုဝတ်ထားတယ်။ဟင်။မ
မောင်ဘာကြီးလုံးနေပါလေဘရန်နီသူ့ကိုကြောင်မီကြည့်နေစဉ်ဘရန်နီစောင့်ရတာကြာသွားပြီလားသူမကကောင်းခါပြလိုက်ရသူဟာပြုံးလိုက်ပြီအခုကြွရောက်လာတဲ့ဧည့်သည်များအားလုံးမင်္ဂလာပါဒီမင်္ဂလာပွဲကိုကျွန်တော်ဖြတ်သိမ်းပါရစေအိုးမောင်ဘလို့လုံးလိုက်တာလေအသက်မျိုးစုံရဲ့နောက်ွယ်မှာတော့ဘရန်နီဒေါသစိတ်နဲ့ခံမြင်စိတ်ရှက်စိတ်တို့ရောနှောကမဟာကိုပြန်မေးလိုက်ခြင်းပဲမဟာကသူမကိုစူးစူးရှာရှာကြည့်ရင်ဒီနေ့ဟာမင်းရဲ့ဟန်ဆောင်မျက်နှာဖုံးနေခွာချမဲ့နေပဲခုမှကြည့်လိုက်ပါဦးဘာတူလဲလို့မဟာညွန်ပြရကြည့်လိုက်တော့ဟင်နေလာရနင်းဘလို့ဟုတ်တယ်နေပဲမင်းရဲရဲဆက်ဆက်လှုပ်ကြံပြီးထောင်ထဲပို့လိုက်တဲ့ငါတငယ်ချင်းနေတငယ်ချင်းကိုလည်းဆုံရှုံရချစ်သူကိုလည်းဆုံရှုံရညီမကိုလည်းဆုံရှုံရဆုံရှုံမှုတွေများနေရဲ့ငါဒီနေ့မင်းစီကရော်ကြီးပြန်ရမယ်နေကသူမတို့နားရောက်လာပြီကျွန်တော်နေလာရမှာမဟာရဲ့တငယ်ချင်းမှာလွန်ခဲ့တဲ့ငါနေ့ကကျွန်တော်ချွေပန်းဒီကိုကားနဲ့တိုက်တက်တယ်ဆိုပြီးကျွန်တော်ကိုထောင်ထဲပို့ခဲ့တဲ့မေဘရန်နီဟာချွေပန်းဒီကိုတက်တဲ့တရခန်းအစ်စ်ပါကျွန်တော်ကိုတစားခံလုပ်ခဲ့လို့ကျွန်တော်ထောင်ထဲမှာအကျဉ်းကျနေခဲ့တာဒီနေ့လွတ်မြောက်ပါပြီတရခန်းအစ်စ်မေဘရန်နီကိုတက်ဆိုင်ရာကတာဝန်ရှိသူများဖမ်းဆီးပေးပါဘရန်နီမျက်နှာတွေပြည့်ရွှင်လျက်မဟုတ်ဘူးတော့မချွေပန်းဒီကိုဘရန်နီမတက်ဘူးသူပြောတာတွေမယုံနဲ့မဟာလက်တွေကိုစုပ်ကိုင်းရင်ပြောလာလေရမင်းရဲ့မာယာစကားတွေကိုငါယုံကြည်တော့မယ်မထင်နဲ့မေဘရန်နီတာဝန်ရှိသူတွေမင်းကိုဖမ်းဆီးကြတော့မယ်ဟိုမှာလာနေပြီဘရန်နီကြည့်လိုက်တော့သူတို့နဲ့တူပါလာတဲ့ရဲအရာရှိတွေမဟုတ်ဘူးမဟုတ်ဘူးကျမမတက်ဘူးကျမမတက်ဘူးသူယူသေးတဲ့နဲ့ပြောချင်အောင်ပြောနေတဲ့မေဘရန်နီကိုတော့ရဲအရာရှိတွေဖမ်းဆီးသွားတော့တယ်ကျမမတက်ဘူးကျမမတက်ဘူးသွန်းတီတာနင်းကြောင့်ငါအခုလိုဖြစ်တာနင်းကြောင့်ရဲအရာရှိရဲ့လက်ထဲမှာရုံးကန်ရင်ပါသွားသူကမေဘရန်နီပဲအဲ့ချင်အားစားပြီးမေဘရန်နီရဲ့လှုပ်ကြံမှုတွေတခန့်ရက်သွားသေးတာမဟာနေကိုကြည့်ရင်ပြုံးလိုက်မိရဲ့အဲ့ဒီအပြုံးနေရနေပါဦးဆိုလိုရဲစွာမဟာတိနေရဲ့ညီမလေးတစုံတယောက်ရဲ့ခေါ်တန်ကြောင့်သူအနောက်ကိုလှည့်ကြည့်ပြီးတော့ဟင်ကိုကိုအကိုရင်ခွင်နဲ့ပြေးဝင်ပြီးသူမငိုရှိုင်းလိုက်ပြီးတော့တယ်ကိုကိုရဲ့ညီမလေးမထင်တာ ਉ ညီမလေးကိုတယောက်တည်းထားခဲ့လိုက်မယ်လို့အခုလိုပြန်လာပြီလို့ကျေးဇူးပါကိုကိုညီမလေးရဲ့ကိုကိုဘယ်မှမသွားတော့ဘူးငိုနေတော့နော်တိတ်တော့သူပါပြင်ပေါ်ကမျက်ရည်တွေကိုလက်နဲ့ဖယ်ရှားပေးရင်နေတယောက်နှိမ့်ချိုက်စွာပြုံးလိုက်မိရဲ့အဲ့ဒီမြင်ကွင်းလေးကိုတဏီယာကနေကြည့်ပြီးမြေရည်တွေရွဝိုင်းနေသူကမဟာပင်မဟာကိုခွင့်လွှတ်ပါသွန်းရင်သူသွန်းကိုမတွေ့မိအောင်နေပြီးပြီမဲ့သွန်းစီကခွင့်လွှတ်မှုကိုတော့လိုချင်မိတာပြီးတော့သမီးလေးကိုပွေဖက်ထားခြင်းတည်းရဲ့အဲ့ဒါကြောင့်နေတဲ့တိုင်မှာသွန်းစီကိုမဟာလာခဲ့တယ်ညီမလေးကိုကိုအပြေခဏသွားလိုက်အောင်မယ်ဟုတ်ကဲ့ကိုကိုဟုတ်မဟာညီမလေးစီလာလားအေးစေစကားပြောကြငါသွားအောင်မယ်မဟာပြုံးပြီးခေါင်းကြီးပြောက်ပြီးမဲ့အဲ့ဒီအပြုံးနေကအသက်မဝင်လားသွန်စီကတုံ့ပြန်မှုသူကြိုသိနေသည်ပင်နေလာရောက်ထွက်သွားတော့ဒေါသမြင့်ဝန်းနေရဲ့သူ့ကိုကြည့်နေတဲ့သွန်ရင်ဆိုင်ရတော့မင်းရှင်ဘာလည်းလောက်တာလဲကျမအရာအခုထွက်သွားသွန်အနာဂတ်မြင့်ဝန်းနေနဲ့ခေါ်လိုက်သူကမဟာသွန်ကတော့ဒေါသမြင့်ဝန်းနေနဲ့မြေဝဝင်တောက်လျက်မောင်တောင်းမှန်ပါတယ်ဘာရဲ့မောင်ဟုတ်လားရေရတယ်တကယ်ပဲတောင်းမှန်တဲ့စကားတစ်ခုနဲ့ကျမကျေနပ်မယ်ထင်လားသွန်ရဲ့မောင်ထူးထောက်တောင်းမှန်ဆိုလေတောင်းမှန်ပါမယ်သွန်နာမနေခွင့်ပြုပါပြီးတော့သမီးလေးကိုလေတော်ရှင်မဆက်ကိုပိတ်သမီးရရှင်နဲ့ဘာမှမဆိုင်ဘူးပြီးတော့ရှင်တိအောင်တခုထပ်ပြောလိုက်မယ်ကျမကိုအားကနဲ့လက်ထပ်တော့မယ်အဲ့ဒီစကားတခုကသူ့နှလုံးသားကိုဓာတ်နဲ့ထိုးလိုက်တယ်လို့ပဲသူသွန်မခုံကိုစုပ်ကိုင်းလိုက်ပြီးမောင်လက်မခံဘူးမင်းမောင်နဲ့ပဲလက်ထပ်ရမယ်မောင်လက်မခံဘူးသွန်သွန်ကမဟာစုပ်ကိုင်းထားတဲ့လက်တွေကိုဖယ်ပြေးလိုက်ပြီးစော်ရီပဲကိုမင်းမဟာရှင်အတွက်အခွင့်အရေးမရှိတော့ဘူးစကားဆုံးမှာသွန်လှည့်ထွက်သွားလေရာမဟာတယောက်သူမကြောပြင်ကိုကြည့်ရင်ယောက်ျားတံမဲကြာစင်းလာတဲ့မျက်ရည်တွေကိုမတုံ့မီတော့ပဲညီမလေးတေချာစဉ်းစားပါအောင်စဉ်းစားပြီးပြီကိုကိုသဘောပါပဲလေနေဘာမှမပြောပြတော့သွန်ဆုံးဖြတ်ပြီးပြီတဲ့အကာနဲ့လက်ထပ်တော့မယ်ပေါ့မဟာရဲ့ငါမျိုးဘလို့ပြပြရမလဲနေခေါင်းကိုခါရမ်းလိုက်ပြီးတပြင်းကိုရှိုက်လက်မောင်သွန်ကိုအတားကြီးခွင့်ပြုပါသွန်ခံစားရတာများနေလို့ပါကိုအားကကိုသွန်လက်ထပ်တော်မယ်မောင်ကိုသွန်အဝေးကနေပဲကြည့်နေပြစေတော့ကိုအားကသွန်ကိုခွန့်လို့ပါသွန်နှလုံးသားရှင့်အတွက်မဟုတ်ခဲ့လို့ပါသွန်ပါပြင်ပေါ်ကနေပောက်ခနဲကျလာတဲ့မျက်ရည်တစ်ဆက်နေမမြင်အောင်တစ်ဖက်ကိုလှည့်ပြီးတော့တုတ်လိုက်မိရဲ့မိမဟာလေးတက်နေရဲ့မူချိုချောင်းအနီးမှာရည်တည်ရည်တည်လုံနေသူကမဟာပင်မိမဟာလေးကိုသူတွေ့ကျင်နေသည်မှာအတိုင်းစားမရှိတော့အဲဒါကြောင့်အရေးဆုံးကမူချိုချောင်းနဲ့ကိုဝင်လာခဲ့တယ်မူချိုဆရာမလေးကသူ့ကိုတွေ့တော့ဘသူနဲ့တွေ့ကျင်လို့လဲရှင့်ကျွန်တော်မေမဟာနဲ့တွေ့ကျင်လို့ပါဟုတ်ဘလို့ပတ်သက်တာလဲနော်ကျွန်တော်သူ့အဖေပါအော်ဟုတ်ခဏနော်မဟာကောင်းကိုညှိပြလိုက်လေရခဏနေတော့
မင်းမဟာလီရောက်လာတယ်။အိုးအိုးမင်းမစီလာတယ်။သူကောင်းကိုညှင်းပြပြီးသမီးကိုပွေ့ချီလျက်သမီးရဲ့ပါမင်လေးကိုနှိမ့်ဝဲသွားအောင်နှမ်းဆိုင်မိလိုက်တယ်။အဲ့ဒီအနားကသူ့ရင်ထဲပါမကနှလုံးသားထိပါစိတ်ဝင်လျက်။အိုးကမင်းမကိုချက်လို့လာရင်ချက်တာပေါ့သမီးရဲ့။မင်းမဟာလီရဲ့အမေကသူ့ရင်ထဲနှလုံးသားထဲထိတိုင်းစိတ်ဝင်အေးချမ်းလျက်။မီလေအိုးကိုချက်တယ်။စကားအဆုံးမှာမဟာလေတန်းကိုသူမလက်တွေ့လေးနဲ့ပြန်လဲဖတ်တွေ့လိုက်တယ်။သမီးရဲ့ဖေဖေလေသမီးကိုချက်ပါတယ်။သူမလေးမကြားနိုင်အောင်သူ့ရင်ထဲမှာသာတီးတိုးဆိုလိုက်တယ်။သူ့ရင်ထဲမှာတော့အမည်မဖော်ပြတတ်အောင်လှိုင်းထားလျက်သမီးနဲ့တော့သူဆုံးရှုံးရတော့မှမဟုတ်ပါလား။သူကတော့မင်္ဂလာပွဲကိုအကျဉ်းချုပ်ပြီးလုပ်ချင်တယ်။တွန့်တဘောပါပဲ။ကိုကတွန့်တဘောအတိုင်းဖြည့်ဆည်းပေးမှာပါ။ကျေးဇူးပါကိုကာ။ရပါတယ်တွန့်ရင်။တွန့်ရင်လည်းကိုသူဝင်မကြည့်လဲတည်နေပါတယ်။တွန့်နှလုံးသားသူ့အတွက်မဟုတ်ဘူးဆိုတာ။ဒါပေမဲ့သူချစ်နေရရင်ကျေနပ်နေလိမ့်မယ်။နေလေအနေပြောခဲ့တဲ့စကားတွေကသူ့နားထဲမှာပဲ့တင်ထက်လျက်သူကထအကားနဲ့လက်ထပ်တော်မဲတဲ့ဟာသူစိတ်တွေရှုပ်ထွေးမွန်ကြလျက်မင်းယောက်ျားမဟုတ်ဘူးလားမင်းဒီတိုင်းလက်လျှော့တော့မှာလားနေစကားတန်နေရပဲ့တင်ထက်လျက်ညာရဲ့တိတ်ဆိတ်မှုတွေကတိတ်ဆိတ်အေးချမ်းနေသလားသူ့ရင်ထဲမှာတော့အေးချမ်းမှုတစ်ခုမှမရှိခဲ့ပေအချစ်ဆိုရဲ့အရာကပူလောင်နေဆိုရင်အဲ့ဒီပူလောင်မှုကိုပင်သူမှန်မောနေမိတယ်သူရဲ့မောင်မင်းကိုတကယ်ဆုံးရှုံးရတော့မှာလားတိုးတိတ်တဲ့ညနေကောင်းမှာမဖိတ်ခေါ်ပဲကြားလာတဲ့မျက်ရည်ဆက်တည်းကသူ့အတွက်အဖို့တရားပါမှာသွန်းတီနေအာကာနဲ့တရားရုံသွားပြီးလက်မှတ်ထိုးမယ်နေပါဒါပေမဲ့သွန်းစိတ်မပါသူမရင်ထဲမှာရှိနေတာတခြားတရားမဟုတ်လားသူမပားပြင်ပေါ်မှာမျက်ရည်တွေနဲ့ဆွတ်ဆွတ်နေစေတညာလုံးသူမငိုထားလို့သာမောင်ရဲ့မောင်သာသွန်းပေါ်မရက်ဆက်ခဲ့ဘူးဆိုရင်သွန်းဒီလိုလုံးမိမှာမဟုတ်ပါဘူးဒါပေမဲ့မောင်သွန်းပေါ်ရက်ဆက်ခဲ့လို့သာသွန်းဆုံးဖြတ်ခဲ့ရတာပါမောင်ရဲ့သွင်းရင်ထဲမှာတော့မောင်တယောက်တည်းရှိပါတယ်မောင်ရဲ့ညီမလေးကိုကိုခေါ်တန်းကြောင့်သူမမျက်ရည်တွေတုပ်လိုက်ပြီးပြောလေကိုကိုနေတပြင်းကိုရှိုက်လိုက်ပြီးမီးလေးအတွက်မစင်းစားတော့ဘူးလားညီမလေးကိုအကောက်ကိုယုံနေသမီးလေးကိုသမီးအရင်တယောက်လိုပြုစုပြုထောင်ပေးမယ်ဆိုတာညီမလေးရဲ့နောက်ပြန်လှည့်ရပါသေးရဲ့အခုဆိုမဟာလဲနောင်တရနေပါပြီနောင်တဟုတ်လားကိုကိုသူ့လိုလူကနောင်တရတတ်သေးရဲ့ပေါ့သူရဲ့၆ကက်ကက်ရည်တန်းအစုံမှာနေပါစကားမှထပ်မပြောဖြစ်တော့သူမရှိတဲ့အချိန်မှာသူဘလောက်နာကျင်ခဲ့ရလဲဆိုတာသူသိနေလို့ပဲခမ ्या ကျွန်တော်နဲ့တွေ့ကျင်နေဆိုတာဘာကိစ္စလဲကိုထအကကျွန်တော်မှာတော့ခမ ्या ကိုဘာမှပြောစရာမရှိဘူးခမ ्या မှာပြောစရာမရှိပေမဲ့ကျွန်တော်မှာပြောစရာရှိရယ်ခမ ्या သုံးဟုတ်ချက်လားဘာမထင်မှတ်ထားတဲ့မိကွန်းကြောင့်သူအံ့ဩတာထက်စိတ်တူသွားရတယ်သူစိတ်တူနေရပုံကြည့်ပြီးအကတစ်ချက်ပြုံးလိုက်ကခမ ्या နှစ်ယောက်တယောက်ကိုတယောက်ไอ้ฉิจายตาเนี่ยบาโลกุกุกูญาณเนี่ยอ่ะแหละอากะสกาเนี่ยอธิเบยโอตะบ้อปอกตั้วหันเนี่ยมหาก้าวโอขายันไล่ไปโหอะยังก็ตนจนเราโอฉิดิดังแม้อะกูตนจนเราม้งนี่บิมหาอตันเนี่ยไล่ขาไปญาณวนี่มาวันเนจินอะยะหยองนี่โออากาตุ่ยเนี่ยได้ขะมยาเทนโลบาขะมยาโอตนตึกฉิบาเรตูจนเราเนี่ยละแท้เมย์ซะบิเมย์ตูเสียขะมยาสีมาบาตูณะลงดาขะมยาอั่วเป้เสร็จไปดาบาขะมยาตนโอย่าอ๋องชอบาသိချစ်ကြတဲ့ချစ်သူနှစ်ယောက်ကိုကျွန်တော်မခွဲရပါဘူးအဲ့တော့ကျွန်တော်နောက်ဆုတ်ပေးပါမယ်ဗျာအကစကမဟာကိုဝမ်းသာလုံးဆုတ်အောင်ပြဖြစ်သွားရတယ်အကတော့တည်ငြိမ်စွာပဲကိုမင်းမဟာသွန်ရှိရာခမရသွားတွေ့လိုက်ပါကျေးဇူးတင်ပါတယ်မလိုပါဘူးကျွန်တော်သွားတော့မယ်ခွင့်ပြုပါအောင်ကိုအကမဟာအကကိုနှုတ်ဆက်ပြီးထွက်လာခဲ့တယ်ထွက်ခွာသွားတဲ့မဟာကြောပြင်ကိုကြည့်ရင်ရှင်ထဲမှာတခြားတယောက်ထားပြီးကိုမင်းလက်ထပ်မယ်ဆိုတော့ကိုဘလို့မှလက်ခံလို့မရလို့ကိုကကို့ကိုပဲမင်းချစ်နေစေချင်တာဒါပေမဲ့မဖြစ်နိုင်တော့ကိုမမှန်းတော့ပါဘူးမင်းတို့မိသားစုလေးအဆင်ပြေပါစေစိတ်မသာရေရွရင်အကာပြုံးလိုက်မိရဲ့ဦးအင်းဝင်လာတယ်အင်းတဲကိုမောင်းဝင်လာတဲ့မဟာအကာလေးကိုကြည့်ပြီးမင်းမဟာလေးဆိုလိုက်ချင်းပဲမဟာမင်းမဟာလေးကိုပွေ့ချီလိုက်ပြီးမင်းမဟာလေးရဲ့ပါးလေးကိုနှွေသွားအောင်နမ်းလိုက်တယ်လာရမှာပေါ့တမီးရဲ့ဦးကတမီးကိုတရေရနေရဟင်အကာလာခေါ်မအောင်ဆောင်ရင်သွန်းအဝဲစားလေအလှပြင်ကအပြင်ထွက်လာတော့တွေ့လိုက်ရတဲ့မြင်ကွင်းကြောင့်စိတ်တူသွားရပြီးရှင်ဘာလို့တာလဲကျမသမီးကိုလှုပ်မဟာလက်ထဲကနေသမီးကိုအတင်းဆွဲလို့နေတဲ့သူမကြောင့်သမီးကိုလှုပ်ပေးလိုက်ပြီးကိုမင်းနဲ့စကားပြောကြရှိတယ်ဘာပြောမှလဲအခုမြင်မြန်ပြောကျမမှအချိန်မရှိဘူးကျမမင်္ဂလာယူမယ့်အချိန်မှာကျမကိုမနှောက်ရှက်ပါနဲ့သွန်းတန်နေရခက်တံမာကြောပြတ်သားလျက်ကို့တခုလောက်ကူညီပါမမီစေးုံတန်နေရလို့မင်းခဏလောက်လိုက်ကြည့်ပေးလို့ရမလား please ကိုတောင်းဆိုတာပါဟင်မေမေမြိုင်မေမေမြိုင်ဘာဖြစ်လို့ပါလဲမေမေမြိုင်ကို तू မမိခင်အရင်တည်းအရလို့ခင်တွယ်မိပါတယ်
အဲ့ဒါကြောင့်မမေမြိုင်ဘာဖြစ်လို့လဲအစာခတ်တန်နေရတာအခုတော့လေးပြေလေးလိုပဲမဟာဘာမှမပြောပဲပြန်ရခတ်နေရသူမကိုကြည့်ပြီးရည်ကျင်းမိအေးမမေမြိုင်ဘာဖြစ်လို့လဲရှေ့ုံမေးနေမကြောက်ဘူးလားဘာမှမပြောပဲရက်ကြည့်နေရသူ့ကိုစိတ်တူစွာနဲ့អော်ပြလိုက်မိတော့တယ်သူမអော်တန်းကြမှာမဟာမျက်နှာကိုတွဲလိုက်ပြီးသိကျင်မင်းကိုနေလိုက်ခဲ့လေအဲ့ဒါဆိုလဲသွားမယ်ကိုကိုရေးတမီးလေးကိုခဏကြည့်ထားအောင်နော်ညီမလေးမမေမြိုင်ကိုတွားကြည့်လိုက်အောင်မေးအေးညီမလေးကျူတင်ဇက်တိုက်ထားကြတဲ့အတိုင်းတယောက်နဲ့တယောက်ကအတိုင်အပေါင်းညီလျက်မဟာကတော့ပြန်ရခတ်နေတဲ့သူမကိုကြည့်ပြီးသူမမမြင်အောင်ပြုံးမိလေတော့တယ်တရွေ့ရွေ့ပြေးလွှားနေတဲ့ကားကလေးကမြို့ပြင်ရှိခြံဝန်းတစ်ခုထဲကိုမောင်းဝင်လာလျက်သူ့မျက်ဝန်းလေးဝိုင်းသွားရတယ်ကိုမင်းမဟာရှင်စေးကိုမသွားပဲဘယ်ကိုမောင်းလာရလဲမဟာကြီးကြဲကြဲနဲ့သူ့မျက်နှာလေးကိုစူးစိုက်ကြည့်ပြီးအမှန်တိုင်းပြောရရင်မောင်မင်းကိုခိုးပြေးလာတာဘာကြဲလောင်စွာထွက်ပေါ်လာတဲ့တုံးတန်လေးနဲ့အတူမဟာကတော့မသိတလို့ကားတကားဖွင့်လိုက်ပြီးကောင်းမွန်နေဆင်းလိုက်လာရမင်းမဟာရှင်ကျမကိုပြန်ပို့ပြီးမဟာစပင်နေကြလက်ကိုထိုးဖွားလိုက်ပြီးမောင်ကတော့ခိုးလာပါတယ်ဆိုကွာပြန်ပို့ရမှာလားမပို့နိုင်ဘူးအခုကားပေါ်ကဆင်းတော့မဆင်းဘူးတော်တော်တော့ပင်မလို့မဟာအသေးရလာကရုတ်တရက်ပွေ့ချခြင်းခံလိုက်ရတာကြောင့်သူမကြောင်သွားနေရသူကတော့သူမခနာကိုလေးကိုပွေ့ချပြီးအင်းတဲကိုလှမ်းဝင်လာခဲ့တယ်မင်းမဟာဒါဘာလို့တာလဲလှုပ်ကျမကိုလှုပ်အောက်ချပေးအခုမင်းမရှင်မယုံပါနဲ့နော်မဟာကတော့ဘာတခွန်းမှမစိုးအခန်းတစ်ခန်းထဲကိုသူ့ကိုပွေချီလာခဲ့ပြီးအခန်းထဲမှာရှိတဲ့ဆိုဖာပေါ်မှာအသားရချပေးလိုက်တာမောင်ကိုလက်ထပ်ခွင့်ပေးပါသမီးနဲ့အတူစောက်ရှောက်ခွင့်ပေးပါမဟာသူမရှိမှဒူးထောက်ထိုင်ချလိုက်ပြီးတောင်းမှန်လာတရသူခဏတော့အောင်းအောင်မြင်သက်သွားတယ်သူမသိခဲ့ဘူးတဲ့မင်းမဟာကဒီလိုလူမမဟုတ်တာသူမသိတဲ့မင်းမဟာကလူတယောက်ကိုဘယ်တော့မှဒူးထောက်မဲ့သူမဟုတ်ပေခုတော့သူမအရှိမဒူးထောက်ကတောင်းမှန်နေတဲ့မင်းမဟာကိုအံ့ဩစွာကြည့်မိလေတော့မောင်လောက်ခဲ့တဲ့အပြစ်တွေအားလုံးအတွက်လည်းမောင်တောင်းမှန်ပါတယ်။သွန်ကျင်းတဲ့အထိမောင်ပေးဆက်ပါပါ။မောင်ဘဝတစ်လျှောက်လုံးသွန်အနာမှနေပြီးပေးဆက်သွားပါရစေ။မောင်ရဲ့လက်ထက်ခွင့်တောင်းတာကိုတော့သွန်လက်ခံပေးပါ။သွန်ဘာပြန်ပြောရမယ်မသိလောက်အောင်စွန့်အားသွားရတယ်။သွန်မောင်ကိုစကားတစ်ခုလောက်တော့ပြန်ပြောပေးပါလားသွန်ရဲ့။သွန်သူ့ကိုတချာကြည့်ပြီးတပြင်းကိုချလိုက်မိ誒။အိမ်နောက်ကျမရှင့်ကိုလက်ထပ်မယ်။ဒါပေမဲ့ရှင့်ကိုခွင့်လွှတ်လို့တော့မထင်နိုင်နဲ့။ကျမသမီးလေးဖားခင်မရှိပဲညနာငယ်မှာဆိုလို့ရှင့်ကိုလက်ထပ်မှာ။ရှင့်အပြစ်တွေအတွက်တော့ကျမပေးမယ့်အပြစ်တောင်ခံနိုင်ရင်ရှိအောင်ကြိုးစားထား။မဟာခေါင်းကိုညှင်းလိုက်လေတော့တယ်။ဘာပဲဖြစ်ဖြစ်သွန်စီကသူ့ကိုလက်ထပ်မယ်ဆိုရဲစကားတခုကသူ့ကိုအတိုင်းစားမရှိပျော်ရွှင်စေခဲ့တယ်။သွန်နဲ့မဟာနှုတ်သဘောတူတရားရုံးမှာပဲလက်ထပ်ခဲ့ကြတယ်။အတိတ်တည်းအဖြစ်နေနေမိသူတို့လက်မှတ်ထိုးပေးခဲ့ကြတယ်။သွန်ကလက်ထပ်ပွဲမလုပ်ချင်လို့ဆိုတာကြောင့်သာသွန်စံနာရရုံတက်လက်မှတ်ထိုးခဲ့ခြင်းပဲညာနဲ့တကောင်အချင်းဖြစ်တာကြောင့်ညာတိတ်ဆိတ်နေရဲ့အဲ့ဒီတိတ်ဆိတ်မှုအောက်မှာတော့သွန်တယောက်အတွေးများစွာနဲ့ရှိနေစဉ်နောက်ပါးစီမှာတိုက်ဖက်မှုနဲ့အတူနှွေးထွေးတဲ့အထိတွေ့တစ်ခုကြောင့်သူမလှည့်ကြည့်လိုက်တော့မဟာပဲရုတ်တရက်သွန်တူလက်တွေကိုဖြုတ်ချလိုက်ပြီးရှင်ကျမအတောင်မထိနဲ့ကျမရှင့်ကိုယွန်လို့ကျမဘဝကိုအယုတ်တယုတ်လို့စော်ကစားခဲ့တဲ့ရှင့်ကိုဘယ်တော့မှမကျင့်တတ်ဘူးစကားအဆုံးမှာသွန်လှည့်ထွက်သွားလေတော့တယ်ကိုကရက်ဆက်ခဲ့သူမို့ပြန်ပြောဖို့စကားလုံးနေပြီရှာမရခဲ့ပြီဖိဖိမီးကိုချက်လာရင်မထင်မှတ်ထားတဲ့မေလေးရဲ့အမေကြောင့်မဟာပြုံးလိုက်ပြီချစ်တာပေါ်တမီးရဲ့သူမေလေးရဲ့ပါလီကိုနမ်းလိုက်တယ်ဒါဆိုဖိဖိကမီးနဲ့မေမျိုးဘာလို့ပြစ်ထားရလဲမေလေးရဲ့မေကိုသူဖြေဖို့အစွမ်းအားနေခဲ့တယ်အဲ့ဟာလေဟိုဟိုတမီးဒီလိုလားစမ်းစူးစူးဝါဝါအော်တန်လေးကြောင့်ကြည့်လိုက်တော့သွန်မယ်မေလေးလည်းသူ့ရင်ခွင်ကနေရုံးထွက်ပြီးသွန်စီကိုပြေးသွားတော့တယ်။နောက်တစ်ခါတမီးကိုရှင်အရောတော်ဝင်မလုပ်ပါနဲ့။သွန်ရဲ့ပြက်သားရဲ့စကားလုံးကမဟာနာရဲကိုတန်ရုပ်ပေါ်လောင်းထည့်လိုက်တယ်လို့ပဲ။သွန်အဲ့လိုတော့မပြောပါနဲ့။တမီးကမောင်းတမီးပါ။သွန်မျက်နှာကိုမဲပြစ်လိုက်ပြီးတမီးကသွန်ရဲ့တမီး၊သွန်ရဲ့သွေးရှင်တမီးမှန်ပါတယ်။ဒါပေမဲ့ရှင်ဟာတမီးရဲ့အဖေမဖြစ်ထိုင်ဘူး။တမီးဟာကျမတမီး၊ကျမသွေးရှင်လာမပတ်သက်နဲ့။သွန်စကားကိုပြက်ပြက်သားသားပြောကလက်ထွက်သွားတော့တယ်။မဟာမာတော့နေရာမှာတယ်ကျဲလေပြစ်ချင်လာအောင်မေသွန်ရဲ့မောင်အဲ့လောက်တော့မုန်းနေပြီလားနှုတ်ကနေရေရိုရင်းအလိုက်မတည်တဲ့မျက်ရည်စက်တွေကပါပြင်မောမဟာတရားစိတ်ပြက်စွာပင်နေစီရောက်လာခဲ့တယ်သူ့အတွေ့သူ့စိတ်ထဲမှာသွန်ရဲ့စကားရည်သားကြားရောင်လျက်ဟာမဟာမင်းငါစီလာလာရောက်ဖနေရပြုံးရပြီးပြောနေပေမဲ့မဟာမျက်နှာအပြုံးရမရှိနေအရှိမှာစိတ်ပြက်စွာထိုင်ချလိုက်တော့ဟာမျက်နှာကဘာဖြစ်လာလဲမင်းပုံစံကြည့်ရတာတမျိုးပဲဘာလဲသွန်နဲ့စကားများလာရလားစကားများအထက်ပူဆိုးတယ်နေစကားအစချီအားသူ့နေ့ကိုအကြောင်းဆုံးရှင်းပြလေတော့နေတပြင်းကိုရှာလိုက်ပြီ
စိတ်ထဲမှာထားပါနဲ့မဟာယာသွန်လက်တနေရောနားလည်လာမှာပါအခုတော့ချက်ချင်းကြီးဆိုတော့လက်ခံလို့မရသေးလို့နေမှာပါကွာငါညီမအကြောင်းငါအသိဆုံးပါမင်းကိုဘလောက်ချစ်တယ်ဆိုတာနေ့စကားတွေကမဟာကိုစိတ်သက်သာစေခဲ့ပါတယ်ဒို့ပေမဲ့သူ့တာအပြစ်ရှိသူမို့သွန်ဘလို့မှခွင်းလွှတ်နိုင်မှာမဟုတ်တာတော့မဟာသိထားတယ်ကောင်းကင်ကိုမော်ကြည့်လိုက်တော့မိုးအားမောင်းလာတယ်အဲဒါကြောင့်နေ့ကိုနှုတ်ဆက်ကသူပြန်လာခဲ့တော့တယ်အပြန်လမ်းမှာမိုးကတဲတဲမဲမဲရွာချလေးရာမိုးမောင်ကြမှာကောက်ကယူတဲ့ဆိုင်မောင်းလာပေမဲ့လမ်းကျိုးတစ်ခုအရောက်မှာတော့တစ်ဖက်ကနေအရှင်ပြင်းစွာမောင်းလာတဲ့ကားနဲ့မဟာကားလေးတိုက်မိချင်းပဲတစ်ဖက်ကမှကုံကားဖြစ်တာကြောင့်ဘာမှမဖြစ်ပေမဲ့မဟာမှာတော့မောင်းမိုက်တဲ့အမောင်ကဘာတစ်ခုကိုရောက်ရှိကလောကကြီးနဲ့အဆက်အသွယ်ပြတ်တောက်သွားတော့တယ်မိမိမြိုင်အတွက်ယူလာတဲ့နှိုးခွက်လေးတိုက်မိချင်းမရှိပဲကြောက်ွဲသွားခြင်းကသူ့အတွက်အားသင့်စေခဲ့တယ်အဲ့ဒီချိန်မှာဖုန်းမြည်တန်းကြောင့်ဟယ်လိုဟုတ်ကဲ့ကျမသူ့ဇနီးပါသူဘာဖြစ်လို့လဲရှင်ရှင်တပတ်မှစကားတန်ကြောင့်သူမဘာစကားမှဆက်မစိုးနိုင်တော့ပေမောင်မောင်အခုကားစီတန်းဖြစ်လို့ဆေးရုံမာရည်လေအခုဒီတတိမရသေးတဲ့အချိန်လေးကစိုးရင်ရတယ်ဆိုတာပဲသူမဘာလို့ရမလဲမောင်တကယ်ပဲဆုံရှုံရတော့မှာလားဟင်းအင်းမောင်တော့အဆုံရှုံမခံနိုင်ပေမောင်မုန်းနေဆိုတာတော့ပေါ်လုတ်ခဲ့တဲ့လောရက်တွေအတွက်မောင်ကိုပညာပေးခြင်းအောင်တတ်တတ်ပါတကယ်တော့မဟာတော့အတွက်အမုန်းဆုံးမေးမရလေသူတယောက်ပါမောင်ရဲ့ဘာမှဖြစ်ရအောင်နော်အခုမောင်စီတော့လာခဲ့မယ်ပါပြင်မောင်ကနေကြာစင်းလာတဲ့မျက်ရည်တွေနဲ့အတူခြေလမ်းကျဲရင်နဲ့အိန္ဒိယနေထွက်လာခဲ့လိုက်တယ်။သူမဥတီလိုက်တာကမောင်ရှိရဲ့စေယုံကိုအရေးပေါ်ကန်ရှိမှတယောက်တည်းရောက်ရက်ခတ်နေသူကသုံးရဲပါ။မောင်ရဲ့သူ့ကိုမထားခဲ့ပါနဲ့သူမခံစားနိုင်လို့ပါ။တယောက်တည်းမျက်ရည်များစွာနဲ့စောက်တရားမရအရေးပေါ်ကန်ရှိမှဖြစ်မစင်နိုင်ဖြစ်လျက်ညီမလေးသုံးသုံးအနာကိုအပြေးတစ်ပိုင်းရောက်လာကြတဲ့သူရနေနဲ့တွေ့မယ်။ဘလို့ဖြစ်ရတာလဲ။မသိဘူးညီမလေးစီဖုန်းဆက်လို့သိရတာ။သူဘာမှမဖြစ်တော့ပါဘူးเนาะเนาะကိုကိုเนาะသူနေရွယ်ကွယ်မှာမှီပြီးခလေးတယောက်လိုငိုချလိုက်တယ်ဘာမှမဖြစ်ပါဘူးညီမလေးရေငိုနေတော့တိတ်တော့เนาะညီမလေးကိုနှစ်သိမ့်နေရပြီမဲ့နေရင်နဲ့မှာတော့တစ်ဆက်ကလေးမှမအေးချမ်းနိုင်ပြီမဟာရေကျေးဇူးပြုပြီးမင်းဘာမှမဖြစ်ပါနဲ့ကွာညီမလေးနဲ့တူမလေးအတွက်မင်းမရှိလို့မဖြစ်လို့ပါမဟာရေသူရင်ကတော့ခွဲစိတ်ခံကိုသာငေးကြည့်လျက်သူ့စိတ်ထဲမှာလည်းနေနဲ့တွန်းလို့ပဲလူနာရှင်ဘသူလဲဆရာဝန်အတန်ကြားလိုက်ရတာကြောင့်သွင်းရဲ့နေရဲ့သူရင်ရဲ့ဆရာအနာရောက်လာခဲ့ကြတယ်။ကျမပါဆရာ။ဟုတ်လူနာကတော့အချိန်နေကောင်းသွားပါပြီ။တတိတော်မရသေးပါဘူး။ခဏနေဝင်ကြည့်လို့ရပါပြီ။ဒေါက်တာစကားတခွန်ကသွန်အတွက်အတိုင်မသိဝမ်းသာသွားရတယ်။ကျေးဇူးပါဆရာရဲ့။သူတို့သုံးဦးရဲ့မျက်နှာပေါ်မှာတော့အပြုံးရိပ်တွေထင်ရလာရတယ်။တော်ပါသေးရဲ့သုံးယောက်သားတယောက်မျက်နှာတယောက်ကြည့်မိလိုက်တော့တယ်။မဟာတတိလေးနေတာအခုဆိုသုံးရက်ရှိသေးပြီ။မောင်ရဲ့တတိရပါတော့တော်တရမောင်းလက်ကလေးကိုဆုပ်ကိုင်းရင်တူတူလေးရေကျိုးလိုက်မိရဲ့မိမိနောက်ပါစီမှာခေါ်တန်းကြောင့်လှည့်ကြည့်လိုက်ပြီးတော့တမီးလေးမေးပင်တမီးလေးကသူမစီရှောင်းလာတော့သူမလေးကသူ့စီရှောင်းလာလိုက်ရမိမိဖေဖေကဘာလို့အိတ်နေရလဲမိမိတို့စီပြန်မလာတော့ဘူးလားဟင်တမီးလေးအမေကသုံးဖြာခတ်သွားတယ်တမီးလေးပေါ့ခပဝလေးနန်းရှာလိုက်ပြီးဖေဖေကအခုခဏအိတ်နေရတမီးခဏနေတမီးနဲ့မိမိစီပြန်လာမှာပါတမီးလေးရဲ့ရှေပေးပါဟင်ဂရင်စီကမဟာအတန်တဲကြောင့်သမီးလေးကိုခနာချလိုက်ပြီးမဟာစီပြေးလာခဲ့တော့တယ်မောင်တတိယလာပြီလားဟင်သူရဲ့အတန်တဲကြောင့်မဟာရေစာနေရာတော့ဘယ်ရောက်သွားမှန်းမသိတော့ဘူးမျက်လုံးကိုအာရုံဖွင့်လိုက်ပြီးသူ့ကိုစိုးရင်တကြီးကြည့်နေရဲ့သူ့ကိုငေးကြည့်လိုက်စင်မောင်ခဏလေးနော်သူရှေပေးမယ်သမီးလာဖေးဖေးနာမထိုင်သမီးကိုသူ့နောက်ပွင့်တင်ပေးပြီးရေခွက်ထဲကိုရေထည့်အောင်မဟာကိုလှမ်းပေးလိုက်တယ်သူမကန်ပြီးတဲ့ရေခွက်လေးကိုသူလှမ်းယူပြီးတောင်းလိုက်တော့ဖြည်းဖြည်းတောင်းတော့မှတီးနေဦးမယ်သူ့ကိုစိုးရင်စေးလေးနဲ့စကားတွေပြောနေတဲ့သွန်ကြောင့်သွန်စိတ်ဆိုးပြေးသွားပြီဆိုတာတီးလိုက်ပါပြီမောင်ခဏလေးနော်သွန်ဆရာဝန်စီသွားလိုက်ဦးမယ်ထဲထွက်မဲ့ပြင်တဲ့သွန်လက်တွေကိုသူ့ဖမ်းဆွဲလိုက်လေရဟင်ဘာဖြစ်လို့လဲနားမလည်သလိုကြည့်ရင်မေးလာတဲ့သွန်ကိုသူ့ငေးကြည့်ရင်မတော်ပါနဲ့မောင်ဘာမှဖြစ်ဘူးမောင်အနာမှာပဲနေပေးပါသွန်ရဲ့သူ့သဘောအတိုင်းသွန်သူ့အနာမှာထိုင်လိုက်တော့သွန်မောင်ကိုမုန်းနေသေးလားဟင်သွန်ခေါင်းကိုခါရမ်းလိုက်ပြီမမုန်းတော့ပါဘူးမောင်ဟိုအရင်ချိန်ကလေးကမဟာသွန်အတွက်အမုန်းဆုံးမေးမရသူပါမောင်သာသွန်ကိုမုန်းနေသေးလားဟင်သွန်ရဲ့သွန်ကိုအခုမှမဟုတ်ဘူးဟိုအရင်အချိန်တွေကသွန်ကိုမုန်းနေရပါပဲမောင်နှလုံးသားသွန်ကိုမမုန်းနိုင်ခဲ့ပါဘူးမောင်နှလုံးသားမှာသွန်ဟာအမြဲနေရာယူထားစေပါမောင်အမားရဲ့အတွက်သာသွန်ကိုတောင်းပန်ပါတယ်မောင်ကိုခွင့်လွှတ်ပေးပါလားဟင်ညလင်းတကြီးမေးလာတဲ့သူကိုသွန်စာကျင်စိမ့်နဲ့ခွင့်လို့စရာလားမောင်အမားရီကအများကြီးလေဘယ်တော့မှခွင့်မလို့ဘူးဟင်
သူမစကားတကွာသူ့ရင်ကိုပူလောင်စေခဲ့ပါတယ်။ချက်ချင်းဆိုသလိုမျက်နှာကညှိုးချသွားလျာမေလျာမေမေဖေဖေကပြန်ရင်မလို့လားဘာဖြစ်သွားလဲ။သူမျက်နှာလေးပြုံးရောင်တန်းသွားပြီးမေလေးကိုကြည့်လိုက်ကကဲဦးမေမဟာရှင်သမီးကမင်းနေပြီကျွန်မဘလို့ပြောလိုက်ရမလဲခွင့်မလို့ဘူးဆိုတာနဲ့မျက်နှာဘာဖြစ်သွားရလဲတကယ်ပဲအားလိုက်တဲ့လူရှင့်ကိုသာကျွန်မခွင့်မလို့ရင်ဒီအထိရောက်လာမလားတဲ့တကယ်ပါပဲသူကမျက်စောင်းလေးထိုးအောင်ပြောလိုက်တော့ဒါဆိုမောင်ကိုခွင့်လို့တာပေါ့ဟုတ်လားသူခေါင်းကိုညင်သားစွာညှိလိုက်တော့ဟာဒါမှမောင်မိတ်မကွာသူပါလေးကိုမဟာနန်းလိုက်တော့ဖေဖေမိမိကိုမနန်းဘူးလားမေလေးကသူ့နားကပ်လာပြီးမေးလိုက်တော့သူကပွေဖက်လိုက်ပြီးနမ်းမပေါ်သမီးရဲ့ဖေဖေသမီးကဖေဖေအချက်ဆုံးဒါဆိုသူကပါလေသူ့ကိုခလေးတယောက်လိုနှာခမ်းလေးဆူပြီးပြောလာတဲ့သူကြောင့်သူသဘောကျသွားပြီသူက1500နဲ့ချစ်တဲ့မောင်ရဲ့အချက်ဆုံးဇနီးသမီးက928နဲ့ချစ်တဲ့ဖေဖေသမီးမောင်တော့တော်တော်စကားတက်သူ့ရင်ခွင်နဲ့ရှက်ကိုရှက်ကန်းနဲ့တိုးဝင်လာတဲ့သူကြောင့်သူသဘောကျစွာရှိလိုက်မိတယ်ဟာမိသွေးရဲ့ခလေးမဟုတ်ပဲနဲ့စိုးနေပြန်ပြီနောက်ပါစီမှာအတန်းကြောင့်လှည့်ကြည့်လိုက်တော့ရီကျကျနဲ့ရက်နေရဲ့နေနေသူတွေဟာကိုကိုနဲ့သူတွေဘယ်ချိန်နဲ့ရောက်နေရလဲသူရှက်မျက်နှာရဲရဲလေးနဲ့မေးလာတော့ငါတို့ရောက်နေရကြပေါ့အနောက်ရှက်ချင်လို့အပြစ်မှာခုနားထောင်နေရသူရင်းစကားကြောင့်သွန်ပို့လို့ရှက်တရားပြန်လေးပြီဒါဆိုအကုန်ကြရပေါ့ဟာရှက်လိုက်တာတကယ်ပါပဲရဲကနေဖြစ်သွားတဲ့ရှက်မျက်နှာလေးနဲ့အတူမားရင်ခွင်နဲ့မျက်နှာလေးဝှက်လိုက်လျာသူမပုံစံလေးကိုသဘောကျစွာနဲ့နေသူရိမဟာတို့သုံးဦးပြန်တူရီမိကြလျာအခန်းလေးတွင်သူတို့ရဲ့ရေတံလေးကဆွပြန့်လျက်အိန္ဒိယစာပြီးအမုန်းနေကင်းစင်ကတာယာတဲ့အချက်ခီးလန်းစီတို့ပရိသတ်တွေအခုနားဆင်ကြရတဲ့ဇလံကတော့ဆိုင်းဆရာမမေချူးတွေရေးသားထားတဲ့အမုန်းဆုံးမေးမြလေသူဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။နောက်နေ့ဒီမှာလဲကျွန်မတို့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်နိုင်ပါရဲ့ရှင်။